ဒီ YouTube channel လေးမှာသင်တန်းကျောင်းနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုပုံမှန်တင်ပြမှာမို့လို့လက်မလွတ်လိုက်ရမဖြစ်ရလေအောင်အနီရောက် button လေးကိုနှစ်ပြီးတော့ subscribe လုပ်ထားပေးလို့ရပါတယ်။အစ်စ်တင်တဲ့ဗီဒီယိုတွေကိုမလွတ်သွားအောင်လည်း notification တက်လို့ပြင်ထားဖို့လည်းမမေ့နဲ့အောင်နော်။ကျေးဇူးများတင်ပါတယ်။ဗီဒီယိုလေးစကြည့်လိုက်ကြမယ်နော်။မင်္ဂလာပါအားလုံးပဲမင်္ဂလာပါမင်္ဂလာပါဆရာတို့မြန်မာ flight နဲ့ကွာလို့တဲ့ live your dream program အပိုင်း7ကနေပြီးကြိုဆိုပါတယ်အပိုင်း7တောင်ရောက်သွားပြီเนาะဖြူဖြူ hello မျိုးတီဟာ hello မင်္ဂလာပါ thank you hello တင်းစာဆွေ hello မင်္ဂလာပါမင်းတူခက်မင်္ဂလာပါပပူယူလွင်မင်္ဂလာပါတန်းစင်ဦးတာကြီးမင်္ဂလာပါယူမင်္ဂလာပါခင်စုရှိုင်းမင်္ဂလာပါအာဆရာလေးဒီ page မှာ live လွင်တာနည်းနည်းလေးကြာပါပြီ၃ပတ်လောက်တော့ရှိပြီเอวีมิงลาบาชมองมิ่มูเด้ฮัลโหลมิงลาบาโอเคอารมณ์มิงลาบาเสียๆกูอสบายนี่ก็ไปท่าได้กางเส้นนี้เนี่ยไลฟ์อาจารย์นี่ดิไม่เปลาะกินมาอยู่ซ้อเนเน่ไม่เสร็จตานี่ตั้วบามิเสียก็เลยကျွန်တော်များများလည်းတည်ပြီးသားဖြစ်မှာပါဒါပေမဲ့လည်းin case ထပ်ပြီးတော့ legend မိတ်ဆက်ပေးပါမယ်ဆရာနေရတဲ့ဆရာထပ်ဝေအောင်လို့ခေါ်ပါတယ်ဆရာကမြန်မာ flight တနေ school လေးမောင်မေတင်တဲ့အတောင်ရန်ကုန်မှာlead trainer တယောက်အနေနဲ့တာဝန်ထမ်းဆောင်နေပါတယ်အားလုံးတွေ့ရတာဝမ်းသာပါတယ်ဆိုတော့အခုပေါ့နော်ဆရာအားလုံးကိုနည်းနည်းလေးပို့ပြီးတော့ရင်းနှီးသွားအောင်ဟိုပါဠိလို့စီခြင်းလဲဆိုတော့အခုဘယ်ကနေကြည်နေရလဲပေါ့နော်ဆိုတော့တချို့ဆိုလဲအခုရန်ကုန်မှာနေနေရဆိုပေမဲ့နေပြန်သွားကြတဲ့သူတွေရှိတယ်တချို့လဲနေရသူတွေကြည်ကြတယ်ဆိုတော့အခုဒီ live လေးကိုဘယ်ကကြည်နေရလဲဆိုတာလေးတစ်ချက်ပြောပြပါဆရာကတော့တကယ်စားနေရပေါ့နော်ဒါပေမဲ့လက်ရှိမှာတော့ဆရာရန်ကုန်မှာပဲနေနေပါတယ်အိမ်တော့မပြန်ပြစ်ဘူးပေါ့နော်ရန်ကုန်မှာပဲရှိပါတယ်ရန်ကုန်ကနေ live လွှင့်နေတာပါโอเคปู่ๆอยู่เลยอะกูออนไลน์คลาสเลยจอยท่าเลย very good ก้าวมาเลยเอาเอาเยียเดียสับไปเลยออนไลน์คลาสมาสาတော့มาเนาะซูเยตนาอูมิงลาบาซูเยตนาโอเคฟิวซินติมิงลาบาเยเมียซูมิงลาบาคัมมูลวินมิงลาบาเอสตามิงลาบาโอเคถ้าซูเบยอันนี้จี้နေတာလဲဆိုတာดิคอมเมนต์ရေးပြပါအောင်ဆရာရောက်ခုတဲ့နေရာတွေဖြစ်မလားလို့မြန်မာနိုင်ငံမှာရှိတဲ့ဟိုနေရာတော်တော်များများပါနော်နေရာတော်တော်များများတော့လေးစိတ်တော့ရောက်ပူပါတယ် Hello ဇနီးမင်္ဂလာပါ Hey ဇဇူးမင်္ဂလာပါခင်မင်္ဂလာပါဆရာမေကွန်လေးတွေမိသားလေးတွေခဏနေဖြည့်ပေးပါမယ်နော်ထက်စောမင်္ဂလာပါဟီကီခာရန်ကုန်ကပါခေပါရန်ကုန်ကပါအပြင်းနေမထွက်နဲ့เนาะအေးမြတ်မွန်မင်္ဂလာပါနေကြည်မင်္ဂလာပါမန္တလေးကတဲ့โอเคမန္တလေးကလူတွေလည်းကြူးဆိုင်ပါခင်ဤဤချမ်းမင်္ဂလာပါထုံးမြတ်သူမင်္ဂလာပါထက်မြတ်နိုင်မင်္ဂလာပါဆိုင်ဝနမင်္ဂလာပါတုံတရီဖူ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 မင်္ဂလာပါရန်ကုန်ကပါတဲ့โอเคဆရာလည်းအခုလည်းရှိတော့ရန်ကုန်ကပါပဲเนาะတကယ်ဇာတိကတော့အရင်တော့က live တွေကြည့်ကိုရင်သိမယ်ထင်ပါတယ်ဆရာရောက်ဒီတိုင်းရပါဇူလိုင်ဇူလိုင်မိုးဆက်ဇူလိုင်မင်္ဂလာပါဇ
แต่กูเลยชีดีไลฟ์กูไปอันนี้จีนี่เลยบ่เนาะยังเล่นไม่ถั่วตาจ้าบ้านเนี่ยโอ้ขนาดนี้เสียพี่ไม่หาเลยเสียบ้านไม่เลอะเลอะเจอบ่เนาะมีเนี่ยตุ้ยนี่จ้าสูบอยู่เมื่อไรกูมาจีเดตุ้ยเลยพี่กางพี่เมื่อพี่ว่ากูเชียงยาจ้าเราเชื่อว่าstay home กาลาสุดเลยค่ะจ้าเราปูบีโร่เลยดีไลฟ์เลยจีเดตุ้ยปูบีโร่ยามไม่รู้เทนเลยบ่เนาะกูมาตุ้ยกูเลยตุ้ยส่วนเนี่ยเสียไม่เสียบีบ้าโอ้สุดพี่มิงลาบ้าปะคบกูอ๋อปะคบกูรอเสียข้ามามีเอาหัวลาเจนในนิยายมาเราป่าบาร์เลยอันยาวไปเลยจิบซีโมเดย์ลูบิโออีเมงลาบาติดติชวยเซนติดติชวยเซนชวยเซนเมงลาบาชิวันเนี่ยตองจีอะไรโอเคตองจีเดี๋ยวเสียไม่เปลี่ยนลูกเสียดีเกสไม่พิกเองเนาะตองจีลาบูซีเซนท่าดีเนี่ยทำไมเราไม่ลาไปไล่บูบ่เนาะจิ๋วปะเต็งอ่ะบ่าเด้อปะเต็งสรแล้วเสี่ยวเนี่ยอย่าไปไดตู่ๆเว้ยบ่เนาะสรปะเต็งอ่ะတော့เสี่ยจินเลยเก๋ฮู้บ่าเด้อ10แล้วเนาะไปส่งดีบ่าดิพี่น้องอ่ะอยากฟูเลยเนาะโอเคพี่ติ้งขายมิงลาบ่ายังคงอ่ะบ่าเด้อฮอดมีมิงลาบ่าตอซินญิงเจ้ตอซินญิงเนี่ยsorry ba sia di ma le font ga ma tu de kha ja zoji font tin ne phat lo mi ya au phin ni de chrome address ho bulo lo wa ma le mi ya la ma di sia khna ni yin ni ho ni ya post le tin ha le so ari question say de le phi pe ba me no swe lin mye tami mingala ba tain tu tu cho mingala ba yang gong wa ba okay ba hello daddy mingala ba i cha cha sin mingala ba tami yi mingala ba i mya mingala baยังเล่นแท็กก็ต้องว่าว่าก็ต้องเลยเสียราชินีนี่อ่ะตะคุยฟิสันลูฮัลโหลเซตเอสเอาเนี่ยมิงลาบาจุนตี้อ่ะอ๋อจุนตี้มาเสียตังเงินจีนี่มีอะไรไปชี้ตะกุตะตรงอ่ะตังเงินจีนี่ชิมีมงยาก็โอ้มงยาเลยกางเนาะราชินีเสียกางฟิกกี้มิงลาบาซายฟงเมนแตมิงลาบาแทอินทราลิมิงลาบาแนมูมูคายมิงลาบาตัทาสุเซมิงลาบายังกงอาบาโอเคบาวิญญาณมิงลาบาโอเคแล้วลูดีเล่นเนเน่ส่งมีสโรลีเสียไลฟ์ลีပြောမယ့်အကြောင်းအရာလေးနည်းနည်းဆက်သွားမယ်เนาะအခုဆရာပြောတဲ့ဟာလေးကိုလည်းနားထောင်ရင်းနဲ့လေဟို comment လေးတွေဆက်ပြီးတော့ပေးလို့ရပါတယ်ဘယ်ရလဲဆိုတာเนาะနန္ဒာမျိုးတက်ရန်ကုန်ကပါ okay ရန်ကုန်သူတွေပေါ့เนาะအဲတွေ့ရတာဝမ်းသာပါတယ် okay ပါဒါဆိုလို့ရှိရင်အခုအဲဆရာဟိုအရင်နေ့က live လေးမှာခေါင်းစဉ်ပေးထားတဲ့အတိုင်းပဲပေါ့เนาะအဓိကဒီမှာဟိုတမီးတို့သားတို့မေးထားတဲ့မေးခွန်းလေးတွေကိုလည်းစိတ်ကျဉ်းအောင်ဖြေပေးပါမယ်ဒီ live မှာအချိန်လေးယူပြီးတော့မဖြေခင်မှာတော့အဲဗာလေးအဓိကပြောမလဲဆိုတော့ဆရာကောင်းစင်တက်ထားသူပဲလေးမောင်မယ်ဖြစ်ဖို့အတွက်ခက်လာဆိုတော့မေးခွန်းပေါ့နော်ဒီမေးခွန်းလေးနော်လေးမောင်မယ်ဖြစ်ဖို့ခက်လာဆိုတော့မေးခွန်းဖြစ်ပါတယ်ဆိုတော့ဒီမေးခွန်းကဟိုဆရာဘောနော်ဟိုအပြင်မှာအတိတ်တွေရောဆရာတို့ကြောင်းသားတွေမဖြစ်ခင်မှာရောလာမေးကြတဲ့တကယ်FAQ လို့ပြောလို့ရတယ်ပေါ့နော်ဆိုတော့အမြဲလိုလိုမေးကြတဲ့မေးခွန်းဖြစ်တယ်ဆရာကိုယ်တိုင်ရောပဲလေးရင်မောင်မဖြစ်ခင်တော့อ่ะဆိုရင်လေးမောင်ဖြစ်အောင်လုပ်မယ်လို့စပြီးစူးစမ်းတဲ့အချိန်တော့อ่ะဆိုလို့ရှိရင်လေဒီမေးခွန်းอ่ะဆရာဟိုဆရာကိုယ်တိုင်လည်းမေးခဲ့တဲ့မေးခွန်းပေါ့နော်လေးမောင်မဖြစ်ဖို့ခက်လားရမ်းခက်လားဘယ်တော့စူးစမ်းအောင်มาလဲစသဖြင့်ပေါ့နော်ဒီလိုမျိုးမေးတဲ့မေးခွန်းဖြစ်ပါလေဆရာဟိုအရင်တော့ကကြတော့ဟိုလေးမောင်မဖြစ်သေးဘူးဆိုတဲ့ခါကျဆရာ Facebook ထဲမှာရှိတဲ့အရင်တော့ကိုကိုရဲ့ senior တွေပေါ့နော်လေးမောင်ဝင်ဖြစ်နေတဲ့သူတွေလိုက်ပြီးမေးရတယ်ကိုကြီးမိုင်လေးမောင်ကျွန်တော်လေးမောင်ဖြစ်ချင်လို့လေးမောင်ဖြစ်ဖို့အရန်ခက်လားစသဖြင့်ဒီမေးခွန်းမျိုးမေးရတယ်ပေါ့နော်ဆိုတော့ဒီမှာဆရာဒီဟာအတွက်ကိုလေတကယ်တေချာလေးဆွေးနွေးပေးခြင်းနဲ့တို့ပေမဲ့လောလောဆယ်မှာဆရာဘာလှုပ်ရှားခြင်းလဲဆိုဆရာအနေနဲ့အခုမေးတဲ့မေးခွန်းတွေကိုလေးမောင်ဝင်ဖြစ်ဖို့ခက်လားလို့မဖြေခင်မှာအခုကြည့်နေတဲ့တဦးတယောက်ချင်းစီကိုကိုကိုပြန်မေးစီခြင်းပါတယ်အခုလက်ရှိကိုယ့်ရဲ့အနေထားရယ်ကိုယ့်ရဲ့ကြိုးစားမှုတွေရဲ့အရာအခုလက်ရှိအရာပေါ့နော်လေးမောင်မယ်ဖြစ်ဖို့ခက်လားဆိုတဲ့မေးခွန်းကိုကိုကိုပြန်ပြီးတော့အခုမေးကြည့်ပေးပါ second mind တွင်လေးပေါ့နော်မေးကြည့်ပြီးလို့အကဲအမြန်ကိုယ့်အနေနဲ့လေးမောင်ဖြစ်ဖို့ကဟိုခက်တယ်ပေါ့နော်တကယ်ခက်တယ်လေးမောင်ဆိုဘာမှန်းတော့မသိဘူးခက်မယ်လို့ထင်တယ်လို့ဆိုလို့ရှိရင်yes လေးနှိပ်ပေးပါ okay ခက်မယ်လို့ထင်လို့ရှိရင်ပေါ့နော်ဆိုတော့ yes လေးနှိပ်ပေးပါ okay လေးမောင်မယ်ဖြစ်ဖို့ကအဲ့လိုလည်းမခက်ပါဘူးဟို a ဆေးပါပေါ့နော်ဆိုတော့ကို့အနေနဲ့အဲ့လိုမျိုးဆိုလို့ရှိရင် no ဆိုတာလေးရေးပေးပါ
นาะだそれさあ구จีနေတဲ့သူတွေရဲ့ဟိုကိုကိုအနေထားအရာကိုရဲ့စိတ်ထဲမှာပေါ့เนาะလေးမောင်းမယ်ဆိုတာအာအရင်ခက်တဲ့အလုပ်ကြီးလို့တွေးထားလားဒါမှမဟုတ်လို့ရှင်အရင်ခက်တဲ့အလုပ်ကြီးလို့တွေးထားလားတော့မဟုတ်ရင်အရင်ကိုလွယ်တယ်အစ်စီပါပဲเนาะခဏနေရတော့မှာပေါ့เนาะဆိုဒီလိုမျိုးတွေးထားလားဆိုတာလေးကိုသိကြပါတယ်အဲ့တော့တရားချင်းစီရေးပြပါအောင်ဆိုတော့ခဏနေရင်တော့ဆရာဆရာကိုယ်တိုင်လေးအရင်တော့ကလေးမောင်းဖြစ်ဖို့ဆိုတာတော်တော်လေးကြိုးစားခဲ့ရတာဆိုတဲ့အခါကျတော့လေးမောင်မဖြစ်ဖို့အတွက်ဆရာအနေနဲ့ရောခက်တယ်လို့ဖြေမလားလွယ်တယ်လို့ဖြေမလားပေါ့နော်အဲ့ဒါလေးခဏလေးပြောပြပါမယ်နော်လောလောဆယ်တော့လေးမောင်မဖြစ်ဖို့ခက်လားဆိုတဲ့မိကွန်ကိုအတွက်ခက်တယ်ဆိုရင် yes လို့ရေးပေးပါလေးမောင်မဖြစ်ဖို့ကလွယ်လွယ်လေးပါလို့ဆိုလို့ရှိရင်အရင်ကတော့မခက်ပါကြိုးတော့ကြိုးစားရမှာပေါ့နော်ဒီလိုမျိုးဖြေမျိုးလေးရှိရင် no လို့ရေးပေးပါတစ်ချက်လေးကြည့်ရအောင် yes တွေများလား no တွေများလားပေါ့နော်ဟေးစားတော့တက်လာပြီကွယ်ဝါလေးတွေ comment လေးတွေစောင့်နေပါလေ yes or no ပေါ့နော်ဆိုတော့ okay okay စောင့်နေတဲ့ဒီမှာနာမည်လေးတွေ့ရလေးခေါ်ပေးပါမယ်ရေးပြီးတော့ဆရာဒီလေးမောင်မယ်ဖြစ်ဖို့အခုဆွေးနွေးပေးနေတာလေးအနောက်မှာ join လာတဲ့လူတွေတွေ့လို့ရှိရင်လည်းပြောပါမယ်ဆရာအခုကလေးမောင်မယ်ဖြစ်ဖို့ခက်လာဆိုတဲ့မိကွန်ဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးဆွေးနွေးပေးမှာဖြစ်ပါတယ်ဆရာမဆွေးနွေးခင်မှာဟိုအခုကိုကိုကိုအခုကြည့်နေတဲ့သူတွေကိုမေးခိုင်းတာပေါ့နော်တကယ်ကိုခက်တယ်လို့ထင် yes လို့ရေးပေးပါလွယ်တယ်လို့ထင်ရင်တော့ no လို့ရေးပေးပါနော်အာထက်မြက်နာ yes okay ခက်တယ်ပေါ့နော်အာ not a posse as for me yes it is difficult to be a cabin crew okay အဲ့ဒါမိတော့ yes yes ပေါ့နော်ခက်တယ်ပေါ့နော် okay sign you mean thing are totally yes okay ဒါဆိုရင်ခက်တယ်ဆိုထင်ကြတယ်သူတွေများတယ်ပေါ့နော်ကိပါနည်းနည်းလေးစောင့်ကြည့်ပါမယ်ကွန်မန့်လေးပေါ့နော်โอเคတင်းနုမင်္ဂလာပါအမောမင်္ဂလာပါဤတန်တာဆောမင်္ဂလာပါဟယ်လိုတော်တစီမင်္ဂလာပါအေးမြတ်သူမင်္ဂလာပါโอเคဟုတ်ပါပြီဒါဆိုရင်ဒီຢာလေးနဲ့ပတ်သက်ပြီးနည်းနည်းလေးထပ်ပြီးဆွေးနွေးပါမယ်ဒါလေးမောင်မေဖြစ်ဖို့အတွက်ခက်လာဆိုအခုတွေ့ရတလားပေါ့နော်ရေးထားတဲ့ comment တွေအရာတော့ဟို no တလုံးမှမတွေ့သေးဘူး yes ဆိုတဲ့ percentage ကပိုများတယ်ပေါ့နော်ခက်တယ်လို့အားလုံးဒီပါဟိုတွေးကြတယ်ပေါ့နော်လေးမောင်မေမဖြစ်သေးဘူးဆိုတဲ့အခါဖြစ်ဖို့စူးစမ်းနေတဲ့သူတွေအတွက်ဆိုလို့ရှိရင်အဲခက်တယ်လို့အဲများသောအားဖြင့်ထင်ကြတယ်ပေါ့နော်ဒါဆိုလို့ရှိရင်ဆရာဒီຢာလေးအတွက်ကိုဖြည့်ပေးပါမယ်မဆွေးနေခင်မဖြေခင်မှာဆရာနည်းနည်းလေးဥပမာလေးပေးပြီးပြောပါမယ်အားလုံးဟိုဆရာအကြောင်းလေးကိုပေါ့နော်ဒီအခု Live Your Dream Program အပိုင်းက7တောင်ရောက်ပြီအပိုင်း3လောက်မှာဖြစ်မယ်ထင်တယ်ဆရာ exactly တော့မသိတော့ဘူးအပိုင်း3လောက်မှာဖြစ်မယ်ထင်တယ်ဆရာရဲ့အရင်တော့ဘယ်လိုကနေစူးစမ်းခဲ့ရတယ်စသဖြင့် history လေးကိုပြောပြထားရရှိတယ်ပေါ့နော်ဒါကိုကြည်ဘူးတဲ့သူတွေဆိုလို့ရှိရင်တော့ဒီပါလိမ့်မယ်ဆရာကဟိုအရင်တော့ဟိုအကြောင်းဆရာအနေနဲ့လာတယ်ဆိုတော့အဲ့ဒီဟိုအခြေအနေတုန်းကဆိုလို့ရှိရင်ပေါ့နော်အကြောင်းဆရာလည်းဖြစ်တယ်နောက်ပြီးအခါကနေရလည်းလာတယ် ERI တိုင်းအင်ကပူမျိုးနဲ့ရှန်တော်ရွာပေါ့နော်ဆိုတော့မြို့ပေါ်တာမဟုတ်ဆိုတော့အဲ့ဒီကနေလာတယ်ဆိုတဲ့အခါကျတော့ဟိုဘာပြောပြောအရာအားလုံးကလေဟိုအကြောင်းဆရာဘဝလာတယ်ဆိုတာလေးမောင်မယ်လို့ဆိုတာဒီဖြစ်ချင်တာပဲရှိရပါမှာမသိဘူးဟိုတို့နည်းနည်းပြန်ပြီးတော့ခေါ်ပြီးပြောရလို့ရှင်ဘလောက်တောင်မသိဘူးလဲဆိုတော့ဒီအခုအလောက်ရှောက်ဖို့အတွက်အလောက်ရဖို့နည်းနည်းတတာเนาะအလောက်စပြီးတော့ရှောက်ဖို့အတွက်လိုအပ်တဲ့အာဒီ CV form ပေါ့ CV စာဘာမှန်းတော့မသိဘူးเนาะလေးမောင်မယ်စာဘာမှန်းမသိဘူးလေးမောင်မယ်ရဲ့ duty and responsibility ဆရာဘာ၄မှန်းမသိဘူးအလောက်ကောဘလို၄ခေါ်ပြီးတော့ဘလို၆ရတာလဲဆိုတာလည်းမသိဘူး interview အစင်းစင်ဘလို job ပြရမယ်ဆိုတာလည်းမသိဘူးเนาะ interviewer တွေဟိုသဘောကျအောင်ဘလို့လုပ်ရမယ်ဆိုတာလည်းဘာမှမသိဘူးဆရာဘာမှမသိခဲ့ဘူးဆိုတော့အဲ့ဒီအခြေအနေတုန်းကဆိုရင်ဆရာအတွက်ဒီမိကုံးပေါ့နော်လေးမောင်မယ်ဖြစ်ဖို့အတွက်ခက်လာဆိုရဲမိကုံးကိုပြောပါဆိုရင်ဆရာအတွက်ကိုအတွက်အမြဲတမ်းဖြေတဲ့ဖြေရ yes definitely yes အရင်ခက်တယ်ဘာလို့လဲဆိုတော့ဘာမှမသိဘူးလေဘာမှမသိတဲ့ဟာလေးမောင်မယ်ဖြစ်ဖို့ခက်လာဆိုလို့ရှင်ဟိုတမင်ဟန်ဆောင်ပြီးတော့တောင်မှပဲလွယ်လွယ်လေးပါလို့ပြောလို့မရဘူးခက်ကိုခက်ဒါပေမဲ့
บลูชินีมิวมาเสียด้วยลีมองเมพิพูด้วยกะมันแค่ป่าวอีซิซิบาเบลูเบเชมาตุ้ยมีตัวเลยสุดเลยขาจารอเอรี่ yes ลูตุ้ยท่าเลยสติกันในวิดอมาชีแลนด์นี่มีอะไรแลนด์จีอาวะเนาะเอรี่เชนโนะสโลชินแค่เดย์ยังแค่เดย์สุดเลยเซียนในวิดอบาลีแลนด์จีอาเลยสุดโอเคเต้นนั้นสบายใจจีเต้นนั้นได้ไปเยอะขาจารอลีมองเมรีพิพูด้วยบาลีลูอาลูราเลยบาลีลูอาละเลยเนาะดาริซะပြီးတော့တိလာတယ်။ဟောလီချောင်းလိုင်းနေရာကိုဘလူတွေလောက်ခေါ်တာလဲစပြီးတော့တိလာတယ်။အင်တာဗျူးတွေရာကိုဘယ်နဲ့ဆင့်လောင်မြန်ကြောဖြတ်ကြတာလဲဒါတွေတိလာတယ်။အဲဒါတွေပြီးလဲသွားလဲသွားအောင်ကိုကိုကိုအဲ့ဒီမှာဘာစပြီးတိလာလဲဆိုတော့ငါ့ရဲ့အခုလက်ရှိမှာငါ့မှာရှိနေတဲ့အရေးချင်းတွေ personality တွေ qualities တွေကလေးမောင်မယ်ဖြစ်ဖို့အတွက်ဘယ်ຢာတွေကတော့ငါ့မှာရှိပြီးသားလဲ။အဲပြီးတဲ့ခါကျရင်ဘာတွေလိုအပ်နေသေးတာလဲဆိုတော့အဲ့မှာတက်တက်ကွက်ကွက်စပြီးတော့တိတော့တာ။ဆိုတော့ချီလန်းနေစပြီးတော့လှမ်းကြည့်ရတယ်မလှမ်းသေးဘဲနဲ့ကိုယ်နဲ့ family ကမဖြစ်သေးတဲ့ဟိုမရင်းနှီးသေးတဲ့အရာတစ်ခုကိုအဝေးကနေဘာမှမစူးစမ်းကြည့်ဘဲနဲ့စောင့်ပြီးတော့ဒီတိုင်းပဲထိုင်ကြည့်ပြီးခက်မလားလွယ်မလားစဉ်းစားကြည့်နေလို့ရှိရင် okay အားလုံးအတွက်ဖြေရအမြဲလိုလို yes ပဲဖြစ်နေမှာပဲနော်ဆရာဆရာအတွက်လည်း yes ဖြစ်ခဲ့ဘူးလေဒါပေမဲ့မခက်ပါဘူးအေးစစ်စစ်ပါပဲ no ဒီမောင်မေဖြစ်ဖို့အတွက်ခက်လာပါတော့နော် it's a difficult to be a cabin crew ခက်လာဆို no လို့ဖြေဖို့အဆင့်ထိရောက်အောင်ပါလीခြေလမ်းကြီးလှမ်းကြည့်ရသိလားလှမ်းကြည့်ရင်းနဲ့မှာအစွမ်းတော်ပြောဆိုဆရာဆိုရင်ကိုကိုကိုအဲ့ဒီမှာတိသွားတာအာငါ language skill လိုသေးတယ်အဲ့ဒီလေမောင်ဖြစ်ဖို့စကြိုးစားတော့မှဆိုလို့ရှိရင်လीအခုအားလုံးစိုးရင်ကြတယ်လို့ပဲဆရာကိုယ်တိုင်လည်းကိုယ့်ရဲ့ဒီလို English ဘိုင်းနဲ့ပတ်သက်ပြီးတော့မှကိုကိုကိုအရင်အားနေတယ်လို့ခံစားခဲ့ရတယ်။သင်တန်းတွေဘာကြီးလဲမတက်ဘူး practice တွေလည်းတိတ်ပြီးမရှိတဲ့ခါကြတယ်။နည်းနည်းကြောက်ခဲ့တယ်ထဲမှာပါတယ်ပေါ့နော်။ဆိုတော့အဲ့မှာကိုကတိတဲ့ခါကြတော့မခက်ပါဘူးလို့ဖြေရမယ့် stage ကိုရအောင်ကြိုးစားရတယ်။set study တွေအများကြီးလုပ်တယ် practice တွေအများကြီးလုပ်တယ် okay အဲ့လိုလုပ်တဲ့ခါကြတော့ကိုကိုကို language ဘိုင်းနဲ့ပတ်သက်ပြီးတော့မှထိုက်တင်တဲ့ confidence ရှိလာပြီ။ဒီစင်တစ်ခုရောက်ပါပြီအာ grooming ရအောင်ចောင်းစီရပေါ်ပါဆိုတဲ့ခါကျစဉ်းစားကြည့်ပစိုးပဲဝတ်တတ်တယ် style man ဆိုဘာမှမသိဘူး neck tie နဲ့မစည်းတတ်ဘူးဇပင်ကိုဒီလိုထောင်ဖို့နေနေတာဘာမှတော့မပြင်တတ်မစင်တတ်တဲ့လူတယောက်ဆိုတဲ့အတွက်ကြောင့်မလို့အဲ့ဒီအခြေအနေမှာခက်တယ်ဆိုတဲ့အဖြစ်ရှိခဲ့တဲ့အတွက်ကြောင့်မလို့ဘာလုပ်ရလဲဆိုကိုကိုကိုပို့ကြည့်ကောင်းနေရပြန်တဲ့စင်တတ်အောင်နေရတယ်ဇပင်တေးတေးတတ်တတ် feed တအောင်နေရတယ်အမြင်နဲ့လို့လို့ဒီလိုမျိုး formal wear နဲ့ style band နဲ့ဝတ်တဲ့ဟာကိုနဲ့နေသားတကျရှိပြီးတော့ဒီလိုဝတ်စားမျိုးဝတ်လိုက်တာနဲ့ကိုကြည့်ကောင်းတယ်လို့ကိုကိုကိုခံစားရတဲ့အနေအထားဖြစ်အောင်အမြင်နဲ့လို့လို့ practice တွေလုပ်ရတယ်အဲပြီးတဲ့ခါကျရင် communication skill ဘိုင်းတွေအများကြီးလေ့လာရတယ် general knowledge ဘိုင်းတွေလေ့လာရတယ် general knowledge လို့ဆိုတဲ့နေရာမှာလေးချောင်းလိုင်းချောင်းဘာမှတော့မသိဘူးအရင်တော့ဆိုရင်ဘယ်လေးပြည်တွင်းမှာလေးချောင်းလိုင်းကဘာလေးရှိတာလဲเนาะလေးရင်လည်းတစ်ခါမှမစည်းခဲ့ဘူးတဲ့အတွက်ကြောင့်မလို့ကိုလှုပ်လှုပ်ခဲ့အခုလက်ရှိဆရာအလှုပ်လှုပ်ခဲ့တဲ့ MNE ဆိုတာလည်းခါမှမကြဘူးတခြားသော international လေးချောင်းလိုင်းတွေဆိုတာထားပါเนาะဘာမှမသိခဲ့တဲ့အဆင့်ဖြစ်တဲ့အတွက်ကြောင့်မလို့ဩငါအလှုပ်ရှောက်လို့ရတဲ့လေးချောင်းလိုင်းတွေကဘာလေးရှိလဲနောက်ထပ်တည်တည်တည်ထိုက်တဲ့ general knowledge တွေကဘာတွေလဲဆိုတာတကယ်ကိုတကယ်ဟိုနဲ့တကယ်ကိုအားထုတ်မှတ်တဲ့စူးစမ်းခဲ့ရတယ်ဆိုတော့ဒီလို short term အတွင်းမှာကိုယ့်ကိုယ်ကို confident တွေတက်လာတယ်အာငါဒါလေးလာပြီးပြီဒါလေးလာပြီးပြီဒါလေးလေးလာပြီးပြီဒါလေးလေးလာပြီးပြီဆိုတဲ့အချိန်မှာရောက်သွားတဲ့အခါမှာဆရာကဒီမိကုံးပြန်မိခဲ့သည်ရှိတော့လေးမောင်မဖြစ်ခင်ဆက်ကြမှာပေါ့နော်ဒီလိုမိကုံးလာမိခဲ့အဲ့ကြရင်ဆရာအတွက်ကလေးမောင်မဖြစ်ဖို့ခက်လာဆိုလို့ရှိရင် no မခက်ဘူးနော်ကျိုးစားရမှာတော့မှန်တယ်ဒါပေမဲ့လေးမောင်ပဲဖြစ်ဖို့အတွက် yes အရန်ခတ်ပါတယ်လက်ဖြားခါလောက်အောင်ခတ်တယ်ဆိုတဲ့အဆင့်မျိုးမဟုတ်တော့ဆိုတော့ဒီနေရာမှာဆရာကဗာလီကို message ပေးခြင်းလဲဆိုတဲ့ခါကျလေးမောင်ပဲဖြစ်ဖို့အတွက်ခတ်လာဆိုတဲ့မိကုံးကိုဖြေဖို့အတွက်ကိုယ်တိုင် answer စီပေးဖို့အတွက် yes လား no လားဖြေဖို့အတွက်ကကိုယ်ပေါ်ပဲမူတည်ပါတယ် okay ဆိုတော့ဥပမာဆိုပါတော့သူများတွေကိုလိုက်ပြီးမေးကြည့်လို့ဟဲ့ခက်လားကိုကခက်တယ်ရမ်းခက်တယ်ပြောလို့ဟဲ့ရမ်းခက်တယ်ထင်တယ်ဆက်မကြိုးစားတော့ဘူးဆိုရင်တော့ okay အဲ့ဒီဟာကလေးမောင်ပဲဖြစ်ဖို့ဒီကို့အတွက်တသက်လုံးခက်သွားလိမ့်မယ်ဒါပေမဲ့အခုလက်ရှိအနေထားမှာတယောက်နဲ့တယောက်ကကိုရောက်နေတဲ့ stage မတူဘူးပေါ့နော်ဥပမာပထမတယောက်ကဥပမာဆိုပါတော့ဟိုအခုလက်ရှိအနေထားမှာဒါရှက်စရာလည်းမလိုဘာလို့လဲဆိုဆရာကိုယ်တိုင်လည်းရမ်းခက်တယ် yes လေးမောင်မဖြစ်ဖို့ခက်လာဆိုတာ definitely yes ဆိုတဲ့အဆင့်အာနေလာခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါဒီအခုဝန်ခံမှုရောကိုကိုကိုဝန်ခံမှုရောဘာမှရှက်စရာမလို့အကိအခုကြည်နေတဲ့သူတွေအနေနဲ့လေးမောင်မဖြစ်ဖို့အတွက်ခက်လာလို့မေးတဲ့မေးခွန်းအတွက် yes အရန်ခက်ပါတယ်လို့တွေးနေတဲ့အဆင့်ရောက်နေလို့ရှိရင် okay ဝန်နေစရာမလို့ဒါကိုယ့်ရဲ့အခုလက်ရှိရှိနေတဲ့အဆင့် yes ပဲကိစ္စမရှိဘူးဒါပေမဲ့
ฉีแลนี่ล้างจี้ပြီးတော့มาโนหลุဖြေရတဲ့အထိမထက်ပါဘူးလို့ဖြေရတဲ့အဆင့်ရောက်တဲ့အထိစူးစမ်းမကြည့်ပဲနဲ့နောက်ပြန်လှည့်သွားရင်တော့အဲ့ဒီသူကရံဝန်နေစရာကောင်းပါတယ်ဆိုတော့ฉีแลนี่ล้างจี้อ่ะล้างจี้ပြီးတဲ့ခါကြလို့ရှိရင်โอเคငါโนหลุခက်ပါဘူးငါကြိုးတော့စူးစမ်းရမှာပေါ့ experience ယူရမှာပေါ့ဒါပေမဲ့ဘယ်ခက်တာမဟုတ်ပါဘူးငါအနေနဲ့လုံနိုင်တယ်စူးစမ်းနိုင်တယ်ဆိုတော့အဖြေမျိုးပေးနိုင်တဲ့အထိကြိုးစားရမှာဖြစ်ပါတယ်။နောက်ဆိုတော့ဘာလို့ကြိုးစားရမလဲဆိုရင်တော့ဆရာဆွမ်းတော်ပြောခဲ့တယ်လို့ပဲအဲ့ဒီအစဉ်ကြီးမျိုးစုံကြိုးစားရမှာလိုအပ်တဲ့ဟာတွေကိုစပြီးတော့ခြေလမ်းနေလှမ်းကြည့်မယ်ဒီတလမ်းလှမ်းကြည့်လိုက်ခါမှာဘာလို့လိုအပ်တယ်ဆိုတာစပြီးသိမှာ။အိမ်မှာပဲငုံတုတ်ထိုင်ပြီးတော့ဒီကယ်ရီယာနဲ့ပတ်သက်ပြီးကိုဖြစ်ချင်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဘာမှ explore မလုပ်ဘူး။ဘာမှမသိဘူး။ဘာမှမစမ်းကြည့်ပဲနဲ့လွယ်ပါရဲ့ရမှာပါဆိုတဲ့အဖြစ်ကိုတတလုံးရလာမှာမဟုတ်ပါဘူး။အဲ့ဒါအမှန်တရားပါပဲ။เนาะဆိုတော့ဒီနေရာလေးမှာကြိုးဆိုင်စေခြင်းနဲ့တချို့ကလေးတွေလည်းရှိတယ်။ဖြေတဲ့ခါမှာလေးမောင်မင်းဖြူဖို့ခက်လာလို့မေးလို့ရှိရင်သူတို့အတွက်အစရေမခက်ဘူးလွယ်လွယ်လေးပါလို့ဖြေလို့ရလောက်တဲ့အထိရှိနေတဲ့ ready ဖြစ်နေတဲ့ကလေးတွေရှိတယ်။ဒီနေရာမှာသူတို့အနေနဲ့ကလည်းမွေးတွေက ready ဖြစ်လာတာမျိုးမဟုတ်ဘူး။သူတို့စူဆောင်းခဲ့ရတဲ့အရာတွေအများကြီးပဲရှိတယ်။ language တွေကိုငငယ်တွေကနေပြီးတော့မှတခဲနဲ့တေချာစူးစားခဲ့ကြတယ်။ and ပြီးတဲ့ခါကျလို့ရှိရင်လေးမောင်မဖြစ်ချင်တယ်လို့ဆိုတဲ့အခါအဲ့တွက်ကိုအစရေကသူတို့ grooming ကောင်းကောင်းလေးနဲ့ပြင်တဲ့ဆင်တဲ့ smart ကြကြလေးနေတတ်တယ်စူးစမ်းပြီးတော့နေထားတယ်ဒီလိုလူတွေအဲ့တွက်က communication skill ဆိုလည်းအရင်ကောင်းတယ်ကြီးလိုက်ရင်လည်းအရင် humble ဖြစ်တယ် personality ကလည်းအရင်ကောင်းတယ်ဘလို့လူနဲ့မဆိုတွေးလိုက်လို့ရှင်အလုံးလုံးနိုင်မဲ့လူမျိုးခီးတဲ့နဲ့ပြဿနာမတက်မဲ့ယုံမျိုးဒီလိုလူမျိုးလေးတွေအဲ့တွက်ကတော့အဲ့လိုလူမျိုးတွေကလည်းဟိုရုပ်ရည်တွေဘာတွေမပြောဘူးเนาะကျန်တဲ့ဟာတွေခဏစားဒီလိုမျိုးလူလေးတွေကလည်း airline တွေကအလုပ်ခေါ်တဲ့အခါကြလို့ရှင်ပထမအဆုံးအချိန်မှာပဲကျတော့တူပါသွားတဲ့သူတွေများတယ်ဆိုတဲ့ခါကျတော့ဒီနေရာမှာဆရာကအခုအားလုံးအတွက်မှာအဖြေလေးကနှမျိုးရှိနေမှာပေါ့နော်ခက်လာဆိုရင်ခက်တယ်ဆိုတဲ့အဆင့်ရဲ့အဲအဲ့လောက်မခက်ပါဘူးလွယ်လွယ်လေးပါပဲလို့တွေးရတဲ့သူတွေရဲ့နှမျိုးရှိပါမယ်ဒါဆိုဆရာနှမျိုးလုံးအတွက်ကိုပြောချင်ပါတယ်အခုလက်ရှိအနေထားမှာကိုကိုကိုပြန်မေးလိုက်လို့ဩငါဒီရေချင်းနေရှိရဒီရေချင်းနေရှိရငါဒီလောက်လည်းတော်တယ်ဆိုတဲ့ခါကျတော့ငါအနေနဲ့ဒီမောင်ဖြစ်ဖို့တိတ်မခက်ပါဘူးလို့အဖြေရနေတဲ့သူတွေကိုဘာပြောချင်လဲဆိုရင်ကိုကိုမကြည့်နဲ့သွားပါစေနဲ့အာဆရာပြောလိုက်လို့ငါပြန်ဆန်းစစ်ကြည့်တဲ့အခါငါလုံလောက်နေပြီပဲလေးမောင်ဖြစ်ဖို့အတွက်အဲ့လောက်မခက်ပါဘူးဆိုပြန်တတရားနေသွားလို့ရှိရင်တော့ကိုယ့်ထက်သူများကြော်ရမှာပဲဆိုတဲ့အခါကျတော့ဒီလိုလူတွေအတွက်ကိုကလည်းဆက်ပြီးစူးစမ်းဖို့တိုက်တွန်းပါတယ်နော်နောက်ထပ်ခက်လာဆိုတဲ့နေရာမှာအဖြေက yes အရင်ခက်ပါတယ်ကျွန်တော်မှဒီရေချင်းကလည်းမရှိသေးဘူးဒါကလည်းမတက်သေးဘူး language skill ကလည်းလိုသေးတယ်ဘယ်ဟာလည်းမသိသေးဘူးဒါမျိုးအဖြေရှိနေတဲ့သူတွေအတွက်ကတော့အားငယ်စရာမလိုဘူးဆရာကိုလည်းကြည့်ပါဆရာလည်းအရင်တော့အဲ့ဒီရဲ့ဟိုဘက်မှာရှိခဲ့တဲ့အဆင့်ကနေပြီးလာခဲ့တာပါတကယ်တော့မမမသိဘူးပြန်စဉ်းစားကြည့်ရင်ငါတော်တော်တုံးခဲ့ပါလားလို့အမြင်နဲ့တွေးမိတယ်ပေါ့နော် CV စာလေးတော့မသိဘူးဟိုဘာမှမသိဘူးကွာ Kevin Crew ဆိုတာဟို Kevin Crew စာပဲသိတယ်တခြားတော့ခေါ်လို့ရတဲ့ဟိုဝေါ်ဟာတာတွေဘာမှမသိဘူးနော်ဥပမာ flight attendant လို့ခေါ်လို့ရသေးတာတို့ steward တို့ stewardess တို့ခေါ်လို့ရတဲ့အစားပြေအဲ့ဒါမျိုးတွေကိုတော့လုံးဝမသိခဲ့တဲ့ stage ကနေလာပါတယ်နော်မစိုးပဲဝတ်တက်ပြီးပုံသုံးပြီးဘဝကနေပြီးတော့မှလာပါတယ်ဒါပေမဲ့အဲ့ဒီဟာဒီဝမ်းနေစရာမဟုတ်ဘူးကိုက no yes လို့ကိုလက်ရှိအနေထားမှာခက်ပါတယ်လို့အဖြေရနေတဲ့သူတွေက no အဲ့လောက်မခက်ပါဘူးငါစူးစမ်းလိုက်တာနဲ့ရမှာပါဆိုတဲ့အဖြေရတဲ့အထိအဲ့ဒီအဆင့်ကိုရောက်တဲ့အထိတူတယောက်ချင်းစီတခြားစူးစမ်းစီချင်ပါတယ် okay နော်အဒီအရင်ခက်ပါတယ်ဆိုတဲ့ stage ကြီးကနေပြီးတော့မှအနောက်ကိုလှည့်ပြီးတော့ပြန်မထွက်သွားဖို့ပါပဲဆိုတော့ခက်လာမခက်ဘူးလားဆိုတဲ့မေးခွန်းကိုမေးတဲ့အခါကျရင်ဆရာကိုလည်းလာမမေးပါနဲ့တခြားတော့လေးမောင်မယ်တွေကိုလည်းမေးစရာမလိုဘူးတခြားတငယ်ချင်းတွေလည်းမေးစရာမလိုကိုကိုကိုပဲပြန်ပြီးလေးမောင်မယ်ဖြစ်ဖို့အတွက်ခက်လာမခက်ဘူးလားဆိုတော့ကိုကိုကိုပြန်မေးပါကိုကိုကိုအဖြေပြန်ပေးပါပြီးလို့ရှိရင်ကိုကအချင်းတစ်ခုရောက်တဲ့အခါကျလို့ရှိရင်ခက်တယ်ဆိုတဲ့အဖြေကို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 ပေးချင်တာလားမခက်ဘူးဆိုတဲ့အဖြေကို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 ပေးချင်တာလားဆိုတာကိုကိုကိုပြန်ပြီးဆန်းစစ်ပါဆိုတော့လေးမောင်မယ်ဖြစ်ဖို့အတွက်ခက်လာဆိုတဲ့အဖြေဒီကိုရဲ့ကြိုးစားမှုရယ်ကိုဘလောက်ထိဝမ်းစာတွေဖြည့်ထားပြီးပြီလဲရယ်ကိုဘလောက်ထိဒီလမ်းကြောင်းကိုရောက်ဖို့အတွက်အားကျွမ်းတဲ့ဖြည့်စည်းပြီးပြီလဲဆိုတဲ့ပုံမူဒီပါလိမ့်မယ်โอเคဆက်တော့ဒီဟာလေးကိုကြည့်ပြီးတော့အားလုံးကြိုးစားခြင်းစိတ်တွေပေါ်မယ်လို့ယူဆပါတယ်โอเคဆိုတော့အခုဆရာဒီဟာတော့ဆရာပြောခြင်းနဲ့ကောင်းစဉ်နဲ့ပတ်သက်တဲ့ဟာပါလေးမောင်မယ်ဖြစ်ဖို့အတွက်ခက်နော်ဆရာဒီမိကုံးကိုလည်းတော်တော်လေးသိကျင်နေကြမယ်ထင်ပါတယ်ဆရာကိုယ်တိုင်လည်းမိခဲ့တဲ့မိကုံးဆိုတဲ့ခါကြတော့နော်โอเค very good ဆက်လို့ရှိရင်အခုဆရာဆက်ပြီးတော့ဗာလီပြောပေးမလဲဆိုရင်ဟိုနေ့က
အာဆက် live လုပ်မယ်ဆိုပြီးတော့ဟို post လေးတင်ထားတဲ့ခါကျတော့တိလိုရမေးပေါ့နော်မေးချင်တာလေးတွေမေးပါလို့ပြောတဲ့ခါကျတော့ဒီအောက်မှာဟိုမေးထားတာလေးတွေအများကြီးပဲတွေ့ရတယ်ဆိုတော့အဲ့ဒီဥစ္စာလေးတွေကိုအာဖြေပေးပါမယ်ဒီနေရာမှာဖြေပေးတဲ့နေရာမှာကြိုပြီးတော့ request လုပ်ထားခြင်းတာကတော့ဟိုဒီမှာ comment ကအများကြီးပဲတွေ့တယ်အများကြီးပဲတွေ့တယ်ဆိုတဲ့ခါကျတော့ဟိုတယောက်ချင်းစီအတွက်ကိုဖြေပေးရင်တော်တော်လေးဟွာဖြစ်သွားမယ်ထင်တယ်ဒါပေမဲ့အားလုံးစီအောင်တော့ဖြေပေးပါမယ်ဘယ်လိုမျိုးလေးဖြေပေးခြင်းလဲဆိုတော့ဥပမာဆိုပါစို့ question type ကတူတူပဲဆိုပါစို့အဲ့အရက်နဲ့ပတ်သက်ပြီးတော့သိခြင်းလဲစပြီဒီလိုမျိုးမေးခွန်းမျိုးကိုအဲ၄-၅ရောက်လောက်ကမေးထားတယ်ဆိုရင်အဲ့ဒီ၄-၅ရောက်လုံးအတွက်ကိုပဲဆရာကိုစားပြုတ်ပြီးတော့မေးခွန်းတစ်ခုဖြေပေးပါမယ်เนาะဒါဆိုဆရာဖြေပေးလိုက်တဲ့အဖြေကကိုမေးထားတဲ့မေးခွန်းနဲ့အဲကိုက်ညီရယ်ဆိုလို့ရှိရင်အဲ့ဒါလေးကိုပြန်ပြီးတော့ကြည့်စီခြင်းပါတယ်เนาะโอเคပါဒါဆိုဆရာမေးခွန်းလေးစပြီးတော့အာဖြေပေးပါမယ်နည်းနည်းလေးဟိုမြန်သွားလို့ရှိရင်လေ sorry ပါတန်နိုင်ဆုံးလေးပြောပါမယ်မိကုံးကဒီမှာတော်တော်လေးများတဲ့ခါကြတော့เนาะ okay comments okay ဒါဆိုရင်ဒီမှာအာမိကုံးကပေါ့เนาะဒါမှတွေ့တာလေးအကုန်လုံးပြောပြပါမယ်အီအီဖြိုးတယ်เนาะတမီးရှိလာတော့မသိဘူးသမီးရဲ့အရက်က9ဘီ30ပါတဲ့လေးမယ်ဖြစ်ဖို့ပါတဲ့စကားပဲနဲ့မျိုးလောက်တက်ဖို့လိုပါတယ်လေရှင်โอเคသမီး9ဘီ30ဆိုရင်တော့အရက်က very good share ပဲเนาะ belly down line ဖြစ်ဖြစ်လျှောက်လို့ရတယ်လေးမယ်ဖြစ်ဖို့အတွက်ပါတဲ့စကားပဲနဲ့မျိုးလောက်လိုလဲဆိုရင်တော့အဓိကအားဖြင့်ရယ်ဆရာတို့ကတော့အခုဒီမှာမြန်မာလူမျိုးဖြစ်တဲ့အတွက်မြန်မာစကားကတော့တက်ပြီးသားပါเนาะအဓိကအားဖြင့်ရယ် international belly down line ညီသွားချင်တာပဲဖြစ်ဖြစ်ပြည်တွင်းမှာပဲဖြစ်ဖြစ်အဓိကအားဖြင့်လိုအပ်တဲ့ပါတဲ့စကားကိုပြောပါဆိုလို့ရှင်တော့ language က english ဖြစ်ပါတယ်เนาะတခြားသောဘာသာစကားတွေတက်ထားတယ်ဥပမာဆိုပါစို့အာ japanese ဆို chinese ဆိုတခြားသောဘာသာစကားတွေ korean နေပါတက်ထားတယ်ဆိုလို့ရှင်လည်းအဲ့ဒါကသာသူမျိုးတို့အတွက်ကိုဒီ online ကိုဝင်တဲ့အခါမှာသူများနဲ့ရှင် advantage ဖြစ်စေပါတယ်တို့ပေမဲ့လည်းအဓိကအားဖြင့်တော့ english ဖြစ်ပါတယ်เนาะ english ကို join ရစင်တက်ထားတယ်ဆိုလို့ရှင်တော့โอเคပါပြီအဲ129လေးမောင်မယ်အလောက်ကအသားရောင်ခွဲခြားမှုမရှိပါဘူးเนาะဆိုတော့ဟိုစဉ်းစားကြည့်အောင်ကွာတခြားသော international လေး online တွေဆိုဒီmultinational airlines တွေဆိုရင်မကရာ airways ဆိုပါတော့တခြားသောနိုင်ငံတကာလူတွေကိုခေါ်တာဖြစ်တဲ့အတွက်ကြောင့်မလို့အသားအရောင်အမျိုးစုံဖြစ်နေမှာပဲဟုတ်တယ်နော်အဖြူပါမယ်အညိုပါမယ်ဆရာတို့ Asian အသားအရောင်တွေပါမယ်မျိုးစုံပါနိုင်ပါတယ်ဆိုတော့အဲ့ဒါအသေးစားမရှိဘူးဒါပေမဲ့ပြည်တွင်းအတွက်ဆိုလို့ရှိရင်ပြည်တွင်းမှာဆိုရင်တော့အေးစစ်စစ်ပဲနော်ဆိုတော့အသားအရောင်ပါအသားမဲလို့မင်းလေးမှဖတ်မှတ်ရမရှိပါဘူးနော် Okay point နဲ့ဒီလေးဒီနေ့မှာဘယ်နှခါလောက်ရှားခွင့်ရှိမလဲအသက်ဘယ်လောက်ထိရှားလို့ရလဲ Okay အဲ့ဆိုနေဒီရေတမီးတနည်းမှာလေချောင်းတိုင်းနေရပါတော့เนาะအလုပ်ခေါ်တဲ့ခါကျရင်ဘယ်ချိန်မှာတော့ schedule ကိုထားပြီးတော့ January လမှာတော့ခေါ်မယ်ဘာသာဒါမျိုးမရှိပါဘူးလေချောင်းတိုင်းနေရသူတို့ရဲ့လိုအပ်ချက်အရာခေါ်လို့ရှိပါတယ်ဒါပေမဲ့ generally ပြောရရင်တော့တစ်နှစ်ကိုတစ်ချိန်နည်းဆုံးခေါ်လို့ရှိပါတယ်เนาะအသက်ကတော့ပြည်တွင်းမှာဆိုလို့ရှိရင်25လောက်ထိရှောက်လို့ရပါတယ်တုပ်ပေမဲ့လည်း25ကျော်တဲ့အထိကိုယ်မှာတခြားရည်ချင်းတွေအရင်ချိန်နေတယ်ဆိုလို့ရှိရင်ခေါ်ပါတယ်เนาะ international မှာကတော့သတ်မှတ်ထားတာမျိုးမရှိပါဘူး35 40လောက်ထိရှောက်လို့ရပါတယ်ဇင်မျိုးထက်တိုင်း9ဘီ30ကျော်ရင်ရောဖြစ်နိုင်တာဖြစ်ပါတယ်ဆရာ9ဘီ17 6ဘီပါစိမ့်စိမ့်အောင်တဲ့လေးမောင်မယ်တရားဖြစ်ဖို့ bari လိုရတယ်ဘာသာစကားကအနည်းဆုံးဘယ်နှမျိုးတက်ရမလဲโอเคအဲ့ဒါဘာသာစကားနဲ့ပတ်သက်လို့ဆရာဖြေပြီးတော့ပါပြီအထူးသဖြင့်အဲ့ English တက်ဖို့လိုပါတယ်เนาะလေးမောင်မယ်ဖြစ်ဖို့ဘာတွေလိုလဲဆိုရင်တော့ဘာတွေလိုလဲဆိုရင်မိကွန်းလေးတွေလည်းဒီမှာဆရာမနေ့ကဖတ်ကြည့်တော့တော်တော်များများလေးတွေ့ရယ်နည်းနည်းကျန်တဲ့ဟိုပေါ့เนาะ requirements တွေကိုမပြောခင်မှာဘာလိုလဲဆိုရင်တော့ဆရာကတော့အမြင်နဲ့ဖြေလေးရှိရတာတော့ဖြစ်ချင်းစိတ်ပါပဲเนาะ passionate ဖြစ်ဖို့အရင်အရေးကြီးတယ်ဒီအလုပ်အတွက်ကိုတကယ် passionate ဖြစ်မှာကွာလိုတဲ့ဟာတွေလိုက်ပြီးတော့တည်လာမယ်လိုတဲ့ဟာတွေကိုဖြည့်ဆည်းဖို့အတွက်တည်လာမှာပါဒါမဲ့ generally ဆရာတို့ဒီသင်တန်းတက်ဖို့အတွက်ကိုဒီ online နေရာခေါ်တဲ့အခါမှာတော့များသောဖြင့်အသက်အရက်ပညာရေးအချင်းသုံးမျိုးအဓိကထားပြီးတော့ကန့်သက်ထားပါတယ်အသက်ကတော့ဆောနာပြောတဲ့ session ညမှာစပြီးလို့စပြီးရှောက်လို့ရမယ်เนาะဘယ် deadline ရတော့ဘယ်နဲ့ခုဘယ်နဲ့နှစ်အထိလက်ခံနေဆိုတော့ဒီ online တစ်ခုနဲ့တစ်ခုမတူပါဘူးပြီးတော့အရက်ကကြတော့ပြည်တွင်းမှာဆိုလို့ရှိရင်เนาะဆရာတို့သင်တန်းတက်ဖို့အတွက်ဆိုရင်ဆရာတို့ကအဲလိုက်နေအားလုံးနှိပါကိုပြန်ပြထားပြီးတော့9ဘိတ်နှင်းဆိုလို့ရှိရင်စပြီးတော့တင်းတင်းတက်ဖို့အတွက်လက်ခံနေပါတော့ဒီနေရာမှာလည်းလေချောင်းလိုက်နေရလောက်ခေါ်တဲ့အခါမှာတစ်ခုနဲ့တစ်ခုနည်းနည်းကွာနိုင်တယ်ဥပမာပြည်တွင်းလေချောင်းလိုက်နေဆိုရင်9ဘိတ် main ကလေးဆိုရင်9ဘိတ်3သုံးမဟုတ်9ဘိတ်လေးခေါ်တဲ့လေချောင်းလိုက်ရှိတယ်ယောက်ျားလေးဆိုရင်9ဘိတ်5သုံးမဟုတ်9ဘိတ်6ခေါ်တဲ့လေချောင်းလိုက်တွေရှိတယ်ဒါပေမဲ့ international မှာဆိုရင်တော့ဟိုအဲ့လိုတတ်မှတ်ထားတာမရှိပါဘူးယောက်ျားလေးပဲဖြစ်ဖြစ် main ကလေးပဲဖြစ်ဖြစ်9ဘိတ်ဘယ်လောက်ရှိရမယ်ဆိုပြီးတတ်မှတ်ထားတာမျိုးမရှိဘဲနဲ့
212 cm ตัวมันหก210 cm วะเนาะ212 cm ဆိုတော့ဆက်လို့ဟိုปีเนี่ยမျိုးလုံးเนี่ยမြင်အောင်ပြောရရင်เนาะ9ปีนี้บ่าတော့ရှိအဲ့ဒီ9ปีนี้บ่าကိုฉีပြားထောက်လို့ရတယ်ဖက်နှက်တော့စီလို့မရဘောเนาะฉีပြားထောက်လို့ရတယ်လက်မြောက်ပြီးတော့มาအဲ့တော့မိရယ်ဆိုလို့ရှိရင်ပါလေနော်ဆက်အောင်မျိုးခေါ်ပါလေဆိုတော့အဲ့ဒီ212 cm 210 cm ဟိုကဟိုအရင်ကဘလောက်လောက်တောင်မိတယ်တချို့5ပြီ1နဲ့လည်းမိတယ်တချို့5ပြီ2နဲ့လည်းမိတယ် practice လုပ်တဲ့ပေါ်တော့မူတည်တာပေါ့နော်ဆိုတော့အိမ်မှာခဏခဏ practice လုပ်ပေးစီချင်ပါတယ်ဒါ okay ဒါဆိုဒီမှာလေး comment တွေလာပေးထားတာလည်းတွေ့တယ်ဒါပေမဲ့ဆရာခုနက post မှာတင်ပေးထားတဲ့ comment လေးတွေကို priority ထားပြီးတော့မှအရင်ဆုံးဖြည့်ပေးပါမယ်နော်Okay ပြီးတော့နောက်တစ်ခုခိုင်မင်းလေးမောင်မင်းလို့ချင်ရှစ်တင်ရှိထိုက်တဲ့အချက်လေးဆိုင်ရှာရလေးတွေသိကြပါတယ် Okay ဒါဒါလေးရဆရာဆောနာတော့ဖြစ်ပြီးသွားပြီเนาะဒီခိုင်မင်းသူစားနိုင်ဆရာသမီးကပိန်လို့မဖြစ်နိုင်ဘူးတဲ့တကယ်မိဘဆွေမျိုးရတော့ဆရာသမီးလေးမင်းတယောက်ဖြစ်ချင်တာပါပေါင်ချင်64 53 Okay ကျောင်းဆယ် University မှာကျောင်းတက်နေပါတယ်သမီးပြောထားတဲ့ information အရဆိုရင်တော့သူစားရသမီးလေးမောင်မင်းဖြစ်နိုင်ပါတယ်လေးမောင်မင်းအလုပ်ခေါ်တဲ့အခါကျဒီနေရာမှာလေတချို့လေ weight နဲ့ပတ်သက်ပြီးတော့ဆိုရင်လည်းသူတွေရှိပါလိမ့်မယ်။ကျွန်တော်ကပိန်နေလို့ကျွန်တော်ကဝနေလို့သမီးကအရန်ပိန်နေလို့စသဖြင့်ဒါမျိုးတွေရှိတယ်ဆိုရင်အဲ့ဒီဟာအတွက်ဖြစ်ကိုဆရာခေါ်ကပြောရရင်တော့ဒီဆောင်လိုင်းနေရာအလုပ်ခေါ်တဲ့အလုပ်ခေါ်စားလေးတွေကိုပြန်ပြီးဖက်စီခြင်းနဲ့ weight ကိုပေါင်100နေပြီးတော့မှ120အတွင်းရှိရမယ်မိန်ကလေးတွေအဲ့လိုမျိုးခေါ်တာမျိုးတစ်ခုမှမရှိပါဘူးဟုတ်တယ်နော်ဆိုတော့ proportional weight ရှိရမယ်လို့ပြောပါတယ် proportional weight ဆိုတာဒီကျန်တဲ့တယောက်လည်းမတူဘူးပေါ့လေနော်ဥပမာဆရာဆိုလို့ရှိရင်ဟိုလေးမောင်စပြီးတော့အလုပ်လုပ်တော့အောင်ဆိုရင်အလုပ်လျှောက်တော့အောင်ဆိုရင်ဆရာရက်က5ပြီ17လောက်ရှိရဲ့ဒါပေမဲ့ပေါင်က115ပေါင်မရှိအဲ့တော့အရင်ပိန်တဲ့အထက်မှာပါတယ်နော်ဒါပေမဲ့လည်းဖြစ်ခဲ့တာပဲဆိုတော့ပိန်တဲ့ဝါတဲ့သူတွေအတွက်ကိုဆရာဖြည့်ပေးရရင်တော့ sorry လေးမောင်ပဲဖြစ်ဖို့ဒီပိန်ပိန်ဝါဝါရပါတယ်ဒါပေမဲ့အလုပ်လုပ်နိုင်တဲ့ဟိုအနေထားတော့ရှိရပါမယ်အဲ့တော့ပေးအရင်ပိန်နေလို့ပေါ့နော်ခြေလန်းတလန်းလှမ်းလိုက်တာနဲ့မူးလဲွားတယ်ဒါမျိုးတော့မရပါဘူး okay ဆိုတော့အလုပ်လုပ်နိုင်ဖို့လိုပါတယ်ဒါပေမဲ့လည်းဆရာအခုပြောတယ်ပေါ့နော်တမိရေပိန်နေကိစ္စမရှိဘူးဘာမှမဖြစ်ဘူးဘယ်လိုပဲပြောဦးတော့ကိုကဟိုပိန်တဲ့သူတွေမှာလည်းသူတို့ဟာနဲ့သူတို့ပေါ့နော်ဆိုတော့နည်းနည်းလေးဝလာခြင်းနဲ့ဒါမှပို့ပြီး confidence ရှိမယ်ကျွန်တော်ကနည်းနည်းဝနေတယ်ဒါပေမဲ့ပိန်မှပို့ပြီး confidence ရှိမယ်ဆိုရင်တော့အစားတောက်လေးတွေကိုယူဆိုင်တာညညအချင်းလေးကိုယူဆိုင်ပြီးတော့ကိုအဲ့ဒီ body weight နဲ့ပတ်သက်ပြီးတော့မှနည်းနည်းလေးပြောင်းလဲလို့ရအောင်ပြောင်းလဲပါဒါပေမဲ့အဲ့ဒါကြီးကြောင့်ဒီကြောင့်လည်းလုံးမခေါ်စားမျိုးမရှိပါဘူးနော် okay ဖြူဖြူဝင်းဒီမဲ့တယောက်ဖြစ်ဖို့ဘာတွေလိုအပ်ပါသလဲအဓိကဖြစ်ချင်းစိတ်ပါပဲခဏနေလို့ရှိရင်အစွမ်းနာလေးဆရာပြောထားပြီးပြီအဓိကအဖြစ်အသက်ရပညာရေးချင်းဖြစ်ပါတယ်ရုပ်ရည်ချောမောပြပြဖို့လိုအပ်ပါသလား okay very good ဒါဆိုရင်ဆရာကိုကြည့်ပါနော်ဆိုတော့မချောလိုက်ရပါတယ်လေးမောင်မဲဖြစ်ဖို့အတွက်ရုပ်ရည်ချောမောပြပြဖို့လိုလားဆိုရင်မိကုံးကလည်းခဏခဏမေးကြတယ်ပေါ့နော်ဒီမိကုံးကလည်းဆရာထင်တာတော့ဟိုတော်တော်များများကဟိုဆရာတို့လေးချောင်းလိုင်းကြီးကနေပြီးတော့မှပဲဖြစ်ဖြစ်ကိုမြင်ဘူးတဲ့လေးမောင်မယ်တွေပဲဖြစ်ဖြစ်ပေါ့เนาะအလုံးကိုကြည့်လိုက်တဲ့အခါကျတော့ရှိရင်လေးမောင်မယ်ဟိလို့ပြောလိုက်တာ ਨੇ အလုံးကဟိုနည်းနည်းအလုံးကကြည့်ကောင်းနေစမတ်ကြရဲဝတ်တဆားတဲ့ဆိုတဲ့အခါကျအလုံးကိုကြည့်လိုက်လို့ရှိရင်အာကြည့်ကောင်းကောင်းလေးတွေပေါ့เนาะဒီလိုဆိုတဲ့အခါကျတော့အလုံးကဟောလေးမောင်မယ်ဆိုရင်တော့ချောမရမယ်လှမရမယ်လောက flawless ဖြစ်နေမှရမယ် body structure လှမရမယ်ဒီလိုမျိုးတွေတွေးကြတာပါတကယ်တမ်းကျလေးမောင်မယ်ဖြစ်ဖို့ကဒီကြောင့်လည်းအလုံးခေါ်တဲ့အခါကျရင်လည်းရလာတဲ့သူတွေပဲခေါ်ရမယ်ဆိုပြီးခေါ်တာမျိုးမဟုတ်ပါဘူးเนาะဆိုတော့ရုပ်ရည်ကိုမကြည့်ပါဘူးသို့ပေမဲ့ grooming ကောင်းဖို့တော့လိုပါတယ်ဒီနေရာမှာ grooming ဆိုတာဒီရုပ်ရည်ကိုပြောတာမဟုတ်ဘူးကိုတင့်တယ်လှပနေအောင်ဝတ်စားစင်ရင်သွားလာနေထိုင်တဲ့ချင်းဖြစ်ပါတယ်เนาะဆိုတော့ဘယ်လီမောင်မေကမှတော့စပင်းစုပ်ဖွားနဲ့သွားနေရမျိုးစပင်းဖားလာစုပ်ဒီစုပ်ဖွားနဲ့သွားနေရမျိုးเนาะမရှိပါဘူးကိုပြင်ဆင်တတ်ဖို့တော့အရေးကြီးပါတယ်ဒါဆိုရုပ်ကြည့်လာဆိုတဲ့မိကုံးအတွက်ကတော့ရုပ်ရည်ကိုမကြည့်ပါဘူးဒါပေမဲ့ဒီတဲ့စင်တဲ့ဝတ်တဲ့စားတဲ့ဒီလိုမျိုးဖြစ်ဖို့ကြည့်ကောင်းအောင်နေတတ်ဖို့ကတော့လိုပါတယ်ဆိုတော့အခုတဲကဒီလူတွေအနေနဲ့ကတော့ကိုကြည့်လိုက်တာနဲ့ presentable look ဖြစ်တဲ့အချီဟင်နော်ဘာသာစကားကဘယ်နှမျိုးလောက်တတ်ဖို့လိုလဲဆိုတော့အဓိကကတော့ English ဖြစ်ပါတယ်သို့ပေမဲ့လည်းခြားသောဘာသာစကားတွေကိုထပ်ပြီးတော့တတ်ထားရဆိုတော့များတတ်ထားရဆိုလည်းကိုတော့ advantage ဖြစ်ပါတယ်အသားရောက်ခွဲခြားမှုမရှိပါဘူး Okay များဝီဘာသာစကားတွေသင်ဖို့လားလိုလားရှိအဓိက English ဖြစ်ပါတယ် English ကိုအသေးစားလေးဟိုဒီနေရာမှာလေးဆရာဒါလေးတဲ့တစ်ခါလေးဖြည့်ပေးလိုက်မယ် English ကဘယ်လောက် level လောက်ထိတက်ထားဖို့လိုလဲဆိုရင်တော့ International လေးကြောင်းလိုင်းနေလျှောက်တယ်ဆိုရင်တော့ definitely fluently ပြောနိုင်ဖို့လိုပါတယ်ဘာလို့လဲဆိုတော့
โอ้ interview ยาวเลย English รู้แบบพี่ยาวมาบ้างแต่ช้าไอ้ international ชาวเลยสุกว่าตรงนี้นั่งไงตัวบินนี่ยาวมาหนีได้ขาดใจเลยใช่ไหมโอ้ยาว training นี่บินเนี่ย English รู้แบบบินมาบ้างลีมอยาลูคีเดียเนี่ยเสียงเนี่ยขาดใจเลยใช่ไหมกูเอ๋ลูกพ่อการเป็นเนี่ยเสียงเนี่ยขาดใจ English รู้แบบเบียวมาบ้างสำหรับ English รู้ยี่ห้อวงเบียวไหนเนี่ย communicate ลงไหนเนี่ยทำอยู่พี่รู้ยาวมาเลยนะสำหรับยี่จีบาร์เลยปีนี้มาเราดีกว่าพี่ยาเราเชื่อว่าflight by light ได้ขาดใจเนี่ยปีนี้มาเราไม่ได้รู้ English ตัวแบบย้อนยานเราเลยมาหกคนในใบเราเนี่ยแบบย้อนแต่พี่แม่กูนี่เนี่ย fluent แบบไทยยังก้าวผ่านเลยส่วนเราเส้นปีไปแต่พี่แม่เลยดีกว่าเราไม่ย้อนเยี่ยมไม่ย้อนเยี่ยมไม่สวยไม่พิเศษนะสำหรับมีหลายด่านเนี่ย foreign มีหลายเนี่ย English ตัวแบบส่วนเนี่ยแบบปีนี้อ่ะมีมาหกเป็นเนี่ยกูว่าทุกคนมาบ้างไหมไม่ย้อนเยี่ยมสวยชีได้เด็ดนี่ท่าละดีกว่าพิเศษเลยไปนะสำหรับก็ส่วนเรา fluent แบบไทยอ่ะ practice ลงสิใช่ไหมnine เนาะแต่พี่ออนไลน์คลาสเต็มมาพอเพื่ออภิเษกมาเต้นนั่นล่ะจะพูดลูลาสุดเลยบีกุลีพี่บีบ้างไหมซอกูเสียรู้ออนไลน์คลาสที่อ่ะรอออนไลน์คลาสมากูฟรีออนไลน์คลาสที่เลยชีเออารมณ์ด้วยกูดีดีสเตย์โฮมกาลามาเซ็นเบียร์คนทำไปเลยไอ้ที่อภิเษกกูเสียรู้ดีจะตัวพูดมาเสียรู้เต้นนั่นมาพูดทำเลยจะลาเต้นเนี่ยดีลูเต็นจีเนี่ยบ่เนาะเต็นจีเนี่ยพ่นทาได้เต็นนี่ได้สิบาเลยสอดีเต็นนี่โอ้ตัดทาได้ตัวนี้เนี่ยอเปญมาลาพี่แล้วตัดอ่ะมาล่ะสรุปอย่างเนาะออนไลน์ก็တော့เซลล์ก็ပြောตัวโหลกูไลฟ์เนี่ยนี่ตะสินเต็นไปมั้ยวิดีโอเนี่ยนี่ตะสินเต็นไปมั้ยสรุปไอ้คาจ้ะတော့โหกูนี่เนี่ยကိုယ်တိုင်လာတက်ဖို့အတွက်ခက်ခဲရှိနေသေးတဲ့သူတွေအတွက်ကတော့ဒီလိုမျိုးလေးစပြီးခြေလှမ်းလှမ်းထားတာရဲကောင်းတဲ့ဟာတစ်ခုပါ online အနေနဲ့သင်တင်ထားတာပေါ့နော်ဘာမှမတင်ရသေးတဲ့ဆိုင်တော့ကိုကောင်းတာပေါ့လေတို့ပြင်မယ်အပြင်မှာလာပြီးတော့တက်ဖို့လိုလားဆိုရင်တော့အပြင်မှာလာတက်လို့ရှိရင်တော့ဆရာတော်ဆရာဆရာမတွေနဲ့အတူတူအဲဒီလိုအနီးကပ်တေချာ practice လုပ်လို့ရတာပေါ့နော်ဆိုတော့ပို့ပြီးတော့အားလုံးအတွက်အပြင်မှာလာတက်နိုင်တဲ့အခြေအနေရှိတော့ကောင်းပါတယ် okay เดี๋ยวอกูปี้ท่าได้เมกวนนี่เดียวดิเสียน้อมมาเปลี่ยนพี่တော့ขณะนี้ผีไปบ่มั้ยลอลอเสร็จดิเมกวนนี่ดิอเมียนนี่ผีไปจังมาดิเนาะซิ้งๆอ๋อเนี่ยเลียมองเมเตียผิดพูดบาดิโหลแล้วภาษาสกาอเนซุคนเนี่ยอังกฤษภาษาอเมียนจี้อ่ะมาอดิกาท่าไปบาดิโหตื่นอยู่ตื่นเลยบ่เนาะสรุปโอเคส่วนดิเมกวนก็เสียซ้อนน่ะผีพี่ตาผิดไปเนาะสรุปผีพี่ตาสุดแล้วคาจ้ะတော့ขณะนี้ตะเฉ็ดนี้เปลี่ยนไปแล้วจี้เสียจังไปเนาะชาแม่มาพี่มาเจ้าไม่พี่ท่าโอ้คุณนักงานเจ้ามาลุ่นนี่อ่ะสรเอาดิลีมองเมผิดพูดด้วยตัวได้อีลีมองเมผิดพูดด้วยก็เหรอดิเซลล์กูปัญญาเยชิ้นอ่ะပြောลงชินนะเจ้าไม่พี่ท่าอูสรแบบแตกตัวกูပြောด่าแท้เนี่ยเนาะสรโหนักงานเจ้านี่จองไลน์เนี่ยเซลล์เอาปัญญาเยชิ้นสรยาบีเนาะสรโตไม่ห่มเลยแกอีปอเนาะเซลล์เอาไม่พี่ท่าอูสรโหลชินอูมาเซลล์ GC โยเลเวลโหลမျိုးเซลล์เอาปัญญาเยชิ้นเนี่ยญีญะได้ดิโพลมาตะคู่กูสรยินเลยยาบาดิเนาะซินนึ้งผู่ปาตาสกาเป็นမျိုးหลอตัดผู่โหลอ่ะเลยอดิกอังกฤษဖြစ်ပါတယ်တခြားဟာတွေတက်ထားရင်လည်း advantage ဖြစ်ပါတယ်အရေးကြုံရင်ကုသတတ်ဖို့ရှိသူနာပြန် first aid ကတော့လေတက်ထားလို့ရှိရင်လည်းကောင်းပါတယ်တို့ပေမဲ့လည်းမတက်ထားရင်လေးမောင်မယ်အလုံးမရဘူးမဟုတ်ပါဘူးဆရာတို့လေးမောင်မယ်လို့ဝင်သွားတော့လည်း first aid ဆိုတော့ဘာမှတော့မသိပါဘူးတခြားဘာမှမတက်ပါဘူးเนาะဒါပေမဲ့ဘယ်လိုခေါ်မလဲဝင်သွားရင်ဆရာတို့က initial training ဆိုတာရှိတာပေါ့เนาะဆရာ initial training ဝင်သွားတယ်ဆိုလို့ရှိရင်တော့အဲ့ဒီရောက်လို့ရှိရင်ဆရာတို့အဲ့ဒီ first aid ဘိုင်းနဲ့ပတ်သက်လို့အသေးစိတ် train ပေးပါတယ် ipo mo chiOkay, hi ka Wi-Fi to cinema ชิบะละเหมียวตัวจะมีနိုင်มาดิคุยยาบ่ Hello ID ตลอดคุยยีเหมียวบ่มาเสียพี่ตัวแอร์ไลน์เนี่ยกั้นตัดเฉ็ดเหมียวตลอดอีปะแอร์ไลน์นี่มาคุยยีเหมียวคุยยียาบ่เปอร์เซ็นต์นี่ชิบะနိုင်มามาเสียโอเคตะมีอีโปอีอะกูပြောท่าได้ไอ้ยะยะ2 2 cm หมี่เลยสรุปရှင်เสียรู้อีปะเฉยไซส์นี่จองไลน์นี่มาအဆင်ပြေပါပြီဒီနေရာမှာတခုပြောချင်တာလေပြည်တွင်းနဲ့ပြည်ပမှာဘယ်ဟာခက်လဲပါ냐ဆိုတာထက်လေအဓိကဟိုအဲ့လိုကြီးခက်တာမျိုးတွေနော်ဆိုတော့ကိုဆရာဆွမ်းနာပြောသလိုစူးစမ်းပြီးတော့မှကိုတကယ်ရေချင်းနေပြည့်ပြီဆိုလို့ရှိရင်ပြည်တွင်းပြည်ပြည်ပဖြစ်ဖြစ်ကိုရဖို့ chance က percentage များပါတယ်နော်ချောစစ်တာခင်ဆိုဟင်တဲ့တမီးရေ language by နဲ့ပဲမေးထားတာဆိုတော့ဆရာဖြည့်ပြီးထားပြီပေါ့နော်နောက်တစ်ခုကပြည်ပလေချောင်းလိုင်းနေမှာအတွေ့အကြုံရှိမှခေါ်တာလားပေါ့နော်ဆိုတော့လေချောင်းလိုင်းတွေက international လေချောင်းလိုင်းတွေကအခုဥပမာကာတာတို့ဘာလို့လာခေါ်လဲဆိုလို့ရှိရင်အတွေ့အကြုံရှိတဲ့သူကိုပဲခေါ်တာမျိုး
ม่หอบบ่าวนะอดิกอาพินก็อตรีจုံไม่ใช่เลยกูนี่เนี่ยลีมองเมเตียผิดผู้ตัวโลแอดได้อีชินนี่ใช่เยอินเทอร์วิวมาก็ก็เพอร์ฟอร์แมนซ์ลงหน่อยเลยสมมุติขอบาเลยนะแล้วเอไลน์มาลงๆอย่างนี้เนี่ยอเนซงเป็นเนี่ยตัดหมดบาเลยลีจองไลน์นี่มาลงๆได้คาจ้าเลยสมมุติเนาะเอไลน์ทุกคนเนี่ยตะคู่ไม่ดูบ่าวตะชุดตัวลีจองไลน์นี่ก็2เนี่ยอเนซงลงออกมาได้ตะชุดลีจองไลน์นี่อ่ะ3เนี่ยตะชุดลีจองไลน์นี่อ่ะ5เนี่ยอเนซงลงออกมาได้เป็นอธิลงๆยะเลยสุดาก็แล้วกูอะลูกกันลงไหนนี่ดีๆที่ลีจองไลน์มาเสร็จพี่แล้วลงชินนี่ดีๆลงๆยะมาได้โอเคทิ้งตุตุจออัตตปายชาอัตตก็รอบีดิ้นมางา25ที่ชอบเลยได้อินเตอร์เนชั่นแนลมาก็กันตัดทาราไม่ใช่ป่าวเนาะภาษาสกาก็อังกฤษอธิกဖြစ်ပါတယ်อีမျိုးเอမျိုးก็เลย language เนี่ยมีทาราဖြစ်တယ်ด้วยจ้ามุโล language ကိုเสียกูဖြည့်ทาပြီးပါပြီเนาะဆိုတော့တစ်ချက်လေးပြန်ကြည့်စီခြင်းね sorry ပါโคราလीဒီမေးခွန်းတွေကိုဆရာကြော်တယ်ဆိုရတယ်ချုပ်မေးခွန်းတွေကအားလုံးတူတူပဲဆိုတဲ့အခါကျတော့ဆရာကြည်နေတဲ့သူတွေအနေနဲ့လည်း language နဲ့မေးတယ်ဆိုဆရာ language ကိုပဲတယောက်မေးရင်တစ်ခေါက်ပြန်ဖြေဆိုလို့ရှိရင်နည်းနည်းလေးဟိုအဆင်မပြေဖြစ်မှာဆိုလို့เนาะဆိုတော့အကြေးခုမှ try line မိတယ် language နဲ့ပတ်သက်လို့မကြည့်လိုက်မှမယူဆိုလို့ရှိရင်လည်းsorry ပါခဏနေဆရာ live ကဒီတိုင်းထားထားပြီးမှာဆိုတော့အဲ့ဒါလေးတစ်ချက်လောက်ပြန်ကြည့်ပြီเนาะ thank youစုလက်ဖြူတဲ့မျက်မှန်နေဆိုရင်ရောရလားယခုတက်ဖို့လိုသေးလားโอเคမျက်မှန်နေဆိုလို့ရှိရင်ရောလေမောင်ပဲဖြစ်နိုင်လားမျက်စိပါဝါရှိရင်ရောဖြစ်နိုင်လားဆိုလို့ရှိရင်တော့ international လေးကြောင်းလည်းနေမှာဆိုမျက်မှန်ကိုင်းတက်ပြီးတော့တော့လို့ရပါတယ်ဒါပေမဲ့လည်းမျက်မှန်ကိုင်းလို့ပြောတဲ့နေရာမှာဟိုအရင် colorful ဖြစ်တဲ့ဟာတွေ hello kitty တွေအရင် cute ဖြစ်တဲ့ဟာတွေတော့မရဘူးเนาะ formal စနေကိုင်းလေးနဲ့တက်ပြီးလို့ရပါတယ်ဒီတွင်းမှာတော့မျက်မှန်ကိုင်းနဲ့လို့မရပါဘူးမျက်ကမှန်တဲ့ပါလေเนาะအဲ့မဲ့ဒီနေရာမှာမျက်လုံးလို့ပြောတဲ့အခါမှာဟို color blind တော့ဖြစ်လို့မရပါဘူးเนาะနောက်တစ်ခုကရေကူးတက်ဖို့လို့လာရေကူးတက်ထားရင်ပို့ပြီးတော့ကောင်းပါတယ်ရေကူးဖို့ဆိုတာလဲတပတ်လောက်ချိန်ကောင်းကောင်းပြီးရင်တက်တာဆိုတော့လေဟိုတင်ထားစီခြင်းနဲ့ဒါမဲ့ဆယ်တို့ကဒီနေရာမှာလေချောင်းလိုင်းနေရာရေကူးစစ်လာဆိုရင်တော့လေချောင်းလိုင်းတိုင်းတော့မစစ်ပါဘူးဒါပေမဲ့လေချောင်းလိုင်းမှာစစ်တယ်ဆိုလို့ရှိရင်လဲဆယ်တို့ကလေဟိုပြိုင်ကူးခိုင်းပြီးအရင်ရောက်တဲ့သူနိုင်တယ်လို့မျိုးမဟုတ်ပါဘူးเนาะသူတို့တတ်မှတ်ထားတဲ့အလျားတစ်ခုကိုပက်လက်ကူးတာပဲဖြစ်ဖြစ်လက်ပြကူးတာပဲကိုအဆင်ပြေသလိုချောချောချူချူကူးပြနိုင်လို့ရှင်ဘတ်စ်ဖြစ်ပါတယ်เนาะချစ်စုနန္ဒာဆိုတဲ့ English language တမျိုးနဲ့တည်းရအာ English တစ်ခုပဲကောင်းကောင်းတတ်ထားလို့ရှင် is enough ပါဒါပေမဲ့လည်းခြားဟာတွေရှိတယ်ဆိုလို့ရှင်လည်းထပ်ပြီးတတ်ထားတယ်ဆိုလို့ရှင်လည်းတမိကျွတ်ပို့ပြီးတော့ကောင်းပါတယ်เนาะတက်ချွန်လေးနဲ့အရက်ကတ်တက်တာအရက်ကယောက်ျားလေးဆိုရင်တော့ပြည်ထဲမှာ5ဘီ5တုံးမှာ5ဘီ6တက်မှတ်ပါတယ် international မှာတော့တက်မှတ်ထားတာမရှိပါဘူးเนาะ 220 cm 212 cm အမီလေးဆိုရပါတယ်အဲတက်ထားဆိုစင်ရေကူးပါတင်အောင်မလာရှိအာရေကူးတာနဲ့ပတ်သက်ပြီးဆရာဖြေထားပြီးပါပြီเนาะရေကူးလေးတင်ထားရင်ပိုကောင်းပါတယ်နော်စစ်စုပိုင်းဘာသာစကား English အဓိကဖြစ်ပါတယ် Aswine လေးမဲဘာမှရှောက်ရမှာလဲပဲချင်းခေါ်တာလဲတနည်းမှာပဲနှစ်ခါရှောက်ခွင့်ရတာလဲโอเคလေးမဲဘလို့ရှောက်ရတာလဲဆိုတော့လေချောင်းလိုင်းကဘယ်ရခေါ်တာလဲဆိုတာမူတည်ပါတယ်အထူးသဖြင့်ပြည်တွင်းလေချောင်းလိုင်းနေရာတော့အလုပ်ခေါ်တဲ့ခါကြလို့ရှိရင်page ကနေတော့လည်းကောင်းသတင်းစာနေတော့လည်းကောင်းဒါမျိုးအလုပ်ခေါ်စာတော့တင်ပေးလို့ရှိပါတယ်ဒါကိုသိပြီဆိုလို့ရှိရင်တော့လူကိုယ်တိုင်သွားပြီးရှောက်ရပါတယ်ဆိုတော့ပြောရဲ CV form လို့တက်ပုံလို့လည်းလူကိုယ်တိုင်သွားပြီးတော့တင်ရတာဖြစ်ပါတယ်ပြီးမှ interview တွေအစီအစဉ်ဖြေရတာဖြစ်ပါတယ် international လေချောင်းလိုင်းနေရာတော့များသောအားဖြင့်อีเมลอ่ะนี่ทะสินเนาะสอออนไลน์อ่ะนี่ชอบกันမျိုးဖြစ်ပါတယ်တနှစ်မှာဘဲချင်းခေါ်တာလဲလို့ဒီတန်သတ်မှတ်ထားတာမျိုးမရှိပါဘူးအများသောအဖြစ်တနှစ်ကိုတစ်ချိန်အနည်းဆုံးခေါ်တယ်လို့ရေးပူရအဖြစ်သိထားလို့ရပါတယ်ဒေးဗစ်ညင်ရုပ်ရည်မကြည့်ပါဘူးเนาะဒါမဲ့ဆရာပြောသလို grooming ကောင်းဖို့တော့အရေးကြီးပါတယ်เนาะစမတ်တတာဝေစားစင်တပ်ဖို့ပေါ့နော်ကြည့်လိုက်ကိုကဟိုလေချောင်းလိုင်းကိုကိုစားပြုမှာပေါ့နော်ဆိုတော့သူတို့ uniform လေးဝတ်တယ်ပါလားကြည့်လိုက်တာနဲ့စမတ်တတာလေးအမြင်ကြည့်လိုက်ရင်တသက်ရဲ့ဝေစားစင်တက်တယ်ဒါမျိုးဆိုရင်လေချောင်းလိုင်းပို့ပြီးတော့ကြာတာပေါ့နော် sign on key လေမတရားဖြစ်ဝေဒီကလိုအပ်တဲ့အရေးချင်းနေ okay ဒီကလိုအပ်တဲ့အရေးချင်းနေဆိုတဲ့နေရာမှာတော့ဆရာဆက်နပြောအဓိကအသက်ရဲ့ပညာအရေးချင်းဖြစ်ပါတယ်เนาะပြီးရင်တော့တခြားသော personality တွေပေါ့နော် communication skill ပို့ပြီးတော့ကောင်းလာတွေကြည်လိုက်စိတ်ရှိတာတဲ့စသဖြင့်ဒီလိုအရေးချင်းဖြစ်ပါတယ်ဆွေးနိုင်နေ okay ဆွေးနိုင်နေတာမိထားတဲ့မိကွန်းလေးတွေကလည်းဆရာဆက်နပြေပြီးသားလေးတွေဖြစ်တဲ့အတွက် skip လုပ်ချင်ပါတယ်ရုံးမြတ်ချေ airline တစ်ခုမှဝင်ရသွားရောတောင်းဆက်တက်ဖို့
เอ airline มาဝင်น่ะเลยสรุปบ่มูดีบาร์โอเคเซโรเมมาเนชั่น airlines มาဆိုရင်တော့ဟိုจ้องตู่จ้องตาတွေရဲ့အတွက်ကိုစာမေးပွဲဖြေဖို့အတွက်အကြီးကွာ second year first year တွေနဲ့ဝင်သွားတယ်ဆိုရင်ဖြေဖို့အတွက်ခွင့်ပေးပါတယ်အဲ့ဒါလည်းအရင်ကောင်းတဲ့အချက်ပေါ့နော်ဆိုတော့အမေဒီဒေးတော့ဒေးတက်နေလို့တော့မရဘူးဗောလေနေတိုင်းဟိုမှာ flight မလိုက်ဖင်းနဲ့จ้องမဲသွားတက်နေလို့တော့ပဲရမှာနော်ဆိုတော့တချို့လေจ้องไลน์နေကြတော့လဲများသောအားဖြင့်လေจ้องไลน์နေပေးတာများပါတယ်ဒါပေမဲ့တချို့လေจ้องไลน์ကြောင့်ဥပမာဆိုပါဆိုဘွဲရခေါ်တယ်ဆိုလို့ရှိရင်သူတို့ကအဓိကအားဖြင့်ဘွဲရခေါ်တယ်ဆိုတာဒီအဲ့လိုမျိုးจ้องမပြီးသေးတဲ့ပြဿနာတွေပါတယ်မဖြစ်ရှင်းလို့ဗောနော်ဆိုတဲ့အခါကျအဲ့လိုဆိုရင်တော့နည်းနည်းခက်နိုင်ပါလိမ့် language က IELTS တို့လို့ test တွေရှိပါလားဆရာအဲ့ဒါရှိလို့ရှိရင်ဗောနော IS ဖြေထားလို့ရှိရင်တော့အမှတ်ဘလောက်ရှိရင်တော့အဲ့ဒီသူကိုခေါ်ပြီးတာမျိုးမဟုတ်ပါဘူးဆိုတော့ဆယ်လေးမောင်မေနဲ့ပတ်သက်တဲ့အဓိက test ကတော့ IS ဆိုတာတဲ့ TOEIC ပေါ့နော် TOEIC ဖြေထားလို့ရှိရင်တချို့လေးကျောင်းလိုက်နေဥပမာ BN ချက်တို့ပါလို့ဆို TOEIC အမှတ်ဘလောက်ရှိရမယ်ဒါမျိုးလေးတွေခေါ်တာတော့ရှိတယ်ဒါပေမဲ့လည်း TOEIC အမှတ်အရင်ပြန်လည်နေပြီးတော့လူက grammar လည်းမကောင်တခြားရေးချင်းတွေမရှိဘူးဆိုရင်တော့အဆင်မပြေဘူးဆိုတော့အဓိကအားဖြင့်တော့ English တစ်ခုကိုပဲဦးစားပေးကြည့်ပြီးခေါ်တာမဟုတ်ပါဘူး English အပြင်တခြားသောအချက်တွေအားလုံးကိုจิบาเลยนะลาเมนตวินเนี่ยตะมี้อ่ะอแย5เบตรงปอง120อตาญูเลยขึ้นไหนมาเลยเนาะลีเมเตียဖြစ်ဖို့အတွက်ဆရာစွမ်းနာအသက်ရဲ့ပညာရေးချင်းလေးတွေပြောထားပြပါဘီเนาะတန်တန်အမှတ်ဘယ်လောက်ရရင်တက်ရမလဲသမီးလေးမောင်မဲလုတ်ခေါ်တဲ့အခါမှာတက်ကတူကအမှတ်တို့စေတန်းအမှတ်ဘယ်လောက်ရလဲလို့မကြည့်ပါဘူးเนาะဘယ်တက်ကတူကပဲဝေးရတာလားအာသူတို့လိုအကျင့်နဲ့ပညာရေးချင်းနဲ့ကိုင်းညီရပါတယ်မေဂျာတွေပါတယ်လည်းမကြည့်ပါဘူးเนาะ physics မှာခေါ်မယ် english major မှာခေါ်မယ်ဒါမျိုးမရှိပါဘူးเนาะကြောက်ချက်ခိုင်းဆရာလေးမဲလေးမောင်ဖြစ်ဖို့ပါလေလိုအပ်လေဆရာစွမ်းနာတော့ဖြေထားပြပါဘီเนาะအရင်ဆုံးကတော့တော့လေးမောင်ပဲဖြစ်ဖို့ပါလိုအပ်လဲဆိုတော့အင်တာဗျူးအောင်မှုလိုပါတယ်အင်တာဗျူးအောင်လို့ရှိရင်အလုပ်ရမယ်ဆိုရင်အင်တာဗျူးအောင်မှုအတွက်လိုအပ်တဲ့ skill ကတော့ဆန္ဒလိုက်ပြီးဖြည့်ရတာပေါ့နော်တီတီခအသက်ဘယ်လောက်ဆိုရပြီလဲအလုပ်စရှောက်ဖို့ကတော့ဒါကြီးအမ် session နှစ်မှာလောက်စပြီးရှောက်လို့ရပါမယ်နော်ရွှေစင်ထုတ်ပြည်တွင်းနေကြောင်းလိုက်နေမယ်ရှင်ရှင်စစ်မျက်လုံးစစ်တာနဲ့ပတ်သက်ပြီးပြောတာထင်တယ်เนาะဆိုတော့မျက်လုံးစစ်တာကတော့လေအဓိကအဖြစ်ဆိုတော့ color blind မဖြစ်ဖို့စစ်ပါတယ်เนาะဆိုတော့ color blind ဆိုတော့လေးမောမှာဆိုရင်ဆိုတော့လေဥပမာကဟိုemergency equipment တွေရှိတာ哦အရေးပေါ်ချိန်တွေမှာသုံးရမယ့်ပစ္စည်းတွေဒီလိုပစ္စည်းတွေဆိုလို့ရှိရင်အယောင်အနေနဲ့တတ်မှတ်ထားတာရှိတယ်ဥပမာ fire extinguisher မိတက်စီဘူးဆိုရင်နီယောင် oxygen bottle ဆိုလို့ရှိရင်အစိမ်းရောင်ပဲသွားတယ်ဒါဆိုအဲ့ဒီဟာတွေကိုဆိုတော့အစိမ်းရောအနီမြင်နေကိုစိမ်းမြင်တာမျိုးဖြစ်လို့မရဘူးเนาะဆိုတော့ကိုကခီးတယ်ရအသက်ကကိုယ်လက်ထဲမှာဆိုရခါကြတော့နိဒါမျိုးလေးတွေဖြစ်ပါတယ်စုပြည့်မိထားလေးတွေလည်းဟိုဖြည့်ပြီးသားဖြစ်ပါမှာเนาะတမိမိထားတာရက်ကတ်တန့်ချက်တွေရဘာသာစကားအနေဆုံးတာလေးမိထားတယ်ပြီးတော့မြရီမောအမာယုတ်နှစ်ခုရှိတယ်အမာယုတ်ရှိတဲ့သူတွေအတွက်ကိုလည်းပြပြချင်ပါတယ်ဟိုဆရာတို့ဒီတိုင်းလေးပေါ့เนาะဓမ္မတိထံကြကြလေးစဉ်းစားကြည့်လို့ရှင်အမာယုတ်မရှိတဲ့သူဆိုတာမရှိဘူးလေเนาะအမာယုတ်ကတော့ရှိကြတာပဲဆိုတော့ဘယ်နေရာမှာရှိတာလဲဆိုတဲ့အပေါ်ရယ်ဘလောက်ကြီးလဲဆိုတဲ့အပေါ်ရယ်မူတည်ပါတယ်များသောအားဖြင့်တော့လေချောင်းလေးနေရာအမာယုတ်ရှိရဆိုရင် uniform အတွင်းမှာအုပ်တယ်ဆိုလို့ရှင်လက်ခံတာများပါတယ်เนาะဆိုတော့တချို့အမာယုတ်တွေကတော့လေဥပမာဆိုတော့မိန်းကလေးဆိုဒုကောင်းမှာအမာယုတ်ရှိရတော့ပါလို့ဆိုဒုကောင်းမှာအမာယုတ်ရှိတာဥပမာ stocking ဝယ်လိုက်ရင်တော့ပါတော့ပျောက်သွားတယ်ဆိုအဆင်ပြေပါတယ်ရင်ကြီးကြီးမားမားကြီးဆိုကိစ္စမရှိပါဘူးဒါပေမဲ့လည်းဆရာအမာယုတ်ကိုကိုယ်တိုင်မျက်စိနဲ့မမြင်ရတာဆိုတဲ့အခါကျတော့ပြောလို့မရဘူးဒါပေမဲ့ generally တတ်မှတ်လို့ရရင်တော့အရင်အခြေအနေမဆိုးဘူးဟိုကြည်လာရုပ်ပြင်းပြင်းမဟုတ်ဘူးမျက်နှာမှာဓာတ်ခေါက်ရည်တော့မဟုတ်ဘူးဆိုရှင်အဆင်ပြေပါတယ်เนาะโอเคนะสุปิซอลิมาเดียวဖြစ်ပေါ်ပါတယ်ပညာရေးရှင်တွေရုပ်ရည်ပဲဟာပို့ဒီကကြတယ်โอเคဒါလေးလည်းဆရာဖြစ်ပြီးပြီမို့လို့တစ်ချက်လေးလွတ်သွားခဲ့တယ်ရှိတော့ပြန်ကြည့်ပြီเนาะနော်ခုတရားဝါโอเคจ้าวတဲ့ရင်နဲ့လေးမယ်တရားလို့လို့ရလာနာမည်ခေါ်တာမှားရင်လည်း sorry ပါเนาะจ้าวတဲ့ရင်နဲ့လေးမောင်မယ်တရားလို့လို့ရလာဆိုရင်တော့จ้าวတဲ့နေနဲ့အလုပ်လုပ်နေတဲ့လေးမောင်မယ်တွေတပုံကြီးပါပဲเนาะ surface year second year နဲ့လုပ်နေတဲ့သူတွေတပုံကြီးပဲဆိုတော့အမေจ้าวတဲ့တယ်ဆိုတဲ့နေရာမှာဆရာဆွမ်းနာပြောသူ date တက်နေလို့တော့မရဘူးဗောလေနေတူတူကသွားလိုက် practical လောက်လိုက် flight ကတပတ်မလိုက်ပေးနိုင်ဘူးဗောလေအလုပ်လုပ်လို့တော့မရပါဘူးเนาะဆိုတော့အဝေးတင်ဆိုရင်ရပါတယ်တချို့တော့ date တက်နေနဲ့လေးမောင်မယ်လုပ်ချင်တယ်ဆိုအဝေးတင်ကိုပြောင်းကြတာများတယ်နော်လေလေမော reading ကဘယ်လိုစာအုပ်မျိုးတွေဖတ်တယ် reading ကတော့အဓိကအားဖြင့်ကတော့လေဆရာစာအုပ်တွေ recommend ပေးဖို့ထက်နေမောင်မေနဲ့ပတ်သက်တဲ့ aviation knowledge တွေပါတည်ကျင်နေဆိုလို့ရှိရင်တော့ဟို Google တို့ YouTube တို့ကြည့်တာအကောင်းဆုံးပါပဲเนาะအဲဆိုကွာမျက်စိနဲ့လည်းတကယ်ကိုဗီဒီယိုတွေကစာမြင်ရတယ်ဆိုတော့ပို့ပြီးတော့ကောင်းနေ sign language ကတော့တတ်ထားရင်အရင်ကောင်းနေဆရာက sign နေမောင်မေတွေကဟို sign language နဲ့ဟိုတခုခုဆို sign နဲ့အချက်ပြတာများတာပေါ့เนาะဒါပေမဲ့လည်းမတက်ထားရင်
บาผิดมั้ยเลยสมมุติตัดท้ายเนี่ยบามาเราไม่ผิดเนาะだแม้ตะมี้ไซน์แลกุ้ยสเต็นท้าเลยส่วนเนาะเบรกก็ยังกลางนี่เนาะมีสินวินบาตะสกาเนี่ยปัดเสร็จโหลแล้วเสียผิดพี่ท้าพี่สอเพียงជីสิจินเนี่ยเนาะลีมังเมย์ชอบผู้กุกเรียบาริเปียนสินท้าได้เลยลีมังเมย์โกตะเกลุผู้ได้ซินซ้าท้าพี่ชอบผู้เลยจู้ซ้าท้าเลยส่วนโหลชินเนาะอกุเรียบาริโลแอดเลยส่วนเนาะอดิกโหตินนั้นนี่บาริไม่ตัดผิดได้อยู่ส่วนเนี่ยเสียก็บาริเปียนสินสิจินเลยส่วนဒီကြောင်းတိုင်းကြီးအကြောင်းကြီးပဲဒီမှာလှုပ်ရှားလို့ရပြီဆိုတာကြီး general knowledge ဒီเนาะ english ပိုင်းနေ language skills တွေဒါတွေကိုပြင်ဆင်ချင်ပါတယ်เนาะဖြူတက်တမီးရေမကူးတက်ဘူးရေမကူးတက်ရင်ရေကူးတင်ထားစေချင်ပါတယ်เนาะဆရာဆောင်းတော့ဖြေထားပြပါပြီအရက်က5ပြီတစ်ပဲရှိရ5ပြီတစ်ပဲရှိရဆိုရင်212 cm မှီဖို့အတွက်စူးစမ်းကြည့်ချင်ကြည့်စေချင်တယ်အကိတမီးနေနဲ့အသက်ငယ်သေးတယ်ဆိုလို့ရှိရင်တော့အရက်ရှိလာဖို့လေ့ကျင့်ခန်းလေးတွေအစားအသောက်လေးတွေကိုယူဆိုင်စေချင်ပါတယ်ပုံမှန်ရေကူးတာတို့ကျင်သွားဆိုရင်ဘာဆွဲတာတို့ဒါမျိုးလေးတွေဖြစ်ပါတယ်เนาะ steel interview တွေအကြောင်းသိချင်ပါတယ် interview နဲ့ပတ်သက်လို့လည်းဟိုအရင်တစ်ခေါက်ကလည်းတစ်ချက်လဲ့လေပြောသားပြီးပြီးထင်ပါတယ် interview နဲ့ပတ်သက်လို့ကတော့ဆရာတို့ကAirline တစ်ခုနဲ့တစ်ခုတော့ step တွေဘယ်နဲ့ဆင့်ပါမယ်ဆိုတော့မတူနိုင်ပါဘူးများသောအားဖြင့် common ဖြစ်တဲ့ဟာတွေကတော့အားလုံးသိအောင်ပြောပြရရင် written test ပါနိုင်ပါတယ် personal interview လူတွေ့ပါနိုင်ပါတယ် and being group discussion ဆိုပြီးတော့ပါနိုင်ပါတယ်နောက်ဆိုဒီ state ဒီအဆင့်3ခုကတော့လေကြောင်းလိုင်းတွေမှာအားလုံးဒီဘက်မှာ cover ဖြစ်တဲ့အဆင့်ဖြစ်ပါတယ်နော်โอ้ตอดาแท้ตั้วไม่หนีออลิมองเมဖြစ်နိုင်လားโอเคเสียแล้วตั้วไม่หนีပါဘူးဖြစ်နိုင်ပါတယ်เนาะ hands in turn โอเคยกช้อပြီးသားဆိုရင်တော့โอเคပါတယ်ဒီမောင်မဲလှုပ်ခေါ်ဖို့အတွက်ယုံမချောယုံရည်မကြည့်ပါဘူးเนาะမျိုးမမအရက်ယုတ်ရည်နဲ့ခန္ဓာကိုယ်လေးချင်းဒီကကတ်တက်ထားလားဆရာအရက်ကတော့ဆရာဖြီးပြီးသွားပြီခန္ဓာကိုယ်လေးချင်းနေပါရည်လဲဒီအရည်လဲဖြီးပြီးသွားပြီဆိုတော့မျိုးမမလည်းတစ်ချက်လာပြင်ကြည့်စီချင်ပါတယ်နော်မျက်နှုတ်ခင်တင်းတန်းတက်ပြီးအလောက်လျှောက်ဖို့ပြည့်စုံပြီလားတဲ့ဒီမှာမတရားဖြစ်ဖို့အတွက်ဒီကတော့โอเคတင်းတန်းတက်ပြီးအလောက်လျှောက်ဖို့ပြည့်စုံပြီလားဆိုတော့တင်းတန်းတက်ပြီးသွားလို့ရှိရင်လေအမျိုးအနေနဲ့ကတင်းတန်းဟိုအလောက်လျှောက်ဖို့အတွက်လောက်ရဖို့အတွက်ကိုအားလုံးပြင်ဆင်ပေးရဆိုတဲ့ကတင်းတန်းပြီးသွားရတဲ့အလောက်သွားလျှောက်ဖို့အတွက် CB Farm အစတပ်ပုံတွေရအစအားလုံးရပါပြီဒါဆိုလို့ရှိရင်တားသမီးတို့အနေနဲ့ကဘာလုပ်ရမလဲဆိုလို့ရှိရင်အဲလိုက်အလုပ်ခေါ်တဲ့ခါသွားလျှောက်ဖို့ပဲလုပ်တယ်နော်ဖြစ်ချင်းစိတ်ပြင်းနေသွားပြီးစူးစမ်းပြီးလျှောက်ဖို့လုပ်တယ်သွားပြီးလျှောက်တဲ့ခါကျလို့ရှိရင်တင်းတန်းကအလုပ်ရတဲ့အထိကူညီပေးပါတယ်နောက်ဆက်အင်တာဗျူးတွေအဆင့်ဆင့်ပါသွားလို့ရှိရင်လည်းတစင်ချင်းစီအတွက်ကိုတင်းတန်းမှာအများအပြန်ခေါ်ပြီးတော့အနီးကထရိနင်းပေးပါတယ်ဒီထရိနင်းကဒီလိုမျိုးအနီးကထရိနင်းနေဆိုတာဆရာတို့ကျောင်းသူ MFAS ကျောင်းသူကျောင်းသားတွေပဲရတဲ့အခွင့်အရေးဖြစ်ပါတယ်နောက်ဆိုတော့ဒီလိုမျိုးအစဉ်တိုင်းအတွက်train ပေးနေတဲ့အတွက်ဟိုလေကြောင်းလိုင်းတွေအလုပ်ခေါ်တဲ့ခါကြလို့ရှိရင်အဲ့ဒါကြောင့်လည်းဆရာတို့ဒီသင်တန်းနေပြီးတော့မှတစ်ခုခုဆိုရင်အများဆုံးအလုပ်ရကြတာဖြစ်ပါတယ်နော်ဆရာတို့အားပြောပါမယ် okay good okay okay comment นี่ยังไม่ได้เหรอเสียอารมณ์นายอ๋องเนาะผิดไปบ่มั้ยเนาะสอเนเน่တော့โหหล่นน่ะแล้วเฉยๆตนาทีรอบတော့ผิดနေပြီအခုထိစောင့်နေကြည့်ပြီးရဲ့သူတွေကျေးဇူးတင်ပါတယ်เนาะဆိုတော့ဟိုမမီလိုက်တာလေးတွေရှိလို့ရှင်လည်းပြန်ပြီးတော့ကြည့်စီရှင်ねအကိဆရာတူပြောတာလေးဆရာအခုပေါ့เนาะ comment လေးတွေဆရာဒီဘက်ကဟိုတက်ဘလက်ကနေပြီးတော့ပြန်ကြည့်ရဆိုတော့တချို့ဟာလေးကြော်ွားလို့ရှင်လည်းအဆင်မဆိုးပါနဲ့เนาะဆိုတော့မိကုန်းလေးတွေပြန်ဖြေပေးပါလိမ့်မယ်โอเคแชมปี้อลุขอราเนี่ยปัตตะบีติเจมาเลยโกเบกก็ซิงเกิลอลุขอราก็โดโกโกเบเลจองไลน์มาชอบฉินเลยสรแล้วไอ้ดิอาลีดิเพจดิไลน์ลงท่าซิจินเนี่ยไอ้กานี่ตินไปตูเสียรู้เนี่ยมาไฟลท์เทนเนสสกูลดิเพจกานี่แหละเลจองไลน์เนี่ยอลุขอได้คาตินไปบาดิเนาะคริสเตียนอมายุติชื่ออมายุก็เบน้ามาชื่อล่ะเลยสรแล้วเสียรู้เพจกานี่เว้ยผิดๆลาพี่รอมาผิดไปบายูนิฟอร์มออกมาอုတ်เดဒီအရင်မကြည့်ဘူးဆိုရင် general လေးအဖြစ်အဆင်ပြေတယ်လို့ပြောလို့ရပါတယ်เนาะခေယူပါတမီးဘာသာစကားကအဓိကအဖြစ် English ဖြစ်ပါတယ်သင်တန်းကာလကတော့ဆရာတို့သင်တန်းမှာတော့သင်တန်းနေရာမျိုးစုံရှိတာပေါ့လေเนาะအခုဆရာတို့ popular ဖြစ်ဆုံးသင်တန်းနေဆို career preparation သင်တန်းဆိုတလသင်တန်းဖြစ်ပါတယ် English vocabulary group ဆိုရင်တော့တလခွဲသင်တန်းဖြစ်ပါတယ်အဲပြီးတဲ့ခါကျရင်အခု IATA class လည်းရှိပါတယ်เนาะ IATA class ကတော့3လဖြစ်ပါတယ်ချင်းယူ
โอเคตะมี้เนี่ยมีถ่าได้เมกอนนี่ด้วยเปลี่ยนมีជីเสียจําได้อ่า salary system จองติจําได้ salary ก็တော့လीဆရာတို့နေကြောင်းလိုင်းgenerally လေးပဲဖြည့်ပေးခြင်းပါတယ်ပြည်တွင်းနဲ့ပြည်ပဗျာပူပြီးလကပုံများမလဲဆိုရင်တော့ obviously ဒီเนาะပြည်ပပူပြီးတော့များပါတယ်ပြည်တွင်းမှာတော့တခြားအလုပ်တွေပေါ့เนาะတခြားသော officeအလုပ်တွေနဲ့ရှင်လို့ရှင်တော့လေးမောင်မေအလုပ်ပြည်တွင်းလေးချောင်းလိုင်းတွေလေးမောင်မေရဲ့လာစားသည်အများကြီးပုံများတယ်လို့တည်ထားလို့ရပါတယ်လေးချောင်းလိုင်းတစ်ခုနဲ့လည်းတစ်ခုမတူဘူးဆိုတဲ့အခါကြတာလေနော်ဒီနေရာမှာတစ်ခုပြောချင်တာလေးမောင်မေလှုပ်လှုပ်ချင်နေဆိုရင်တော့ဆရာလေးလကအတွက်တည်းရရင်မစိုးရင်စီချင်ပါဘူးလေးချောင်းလိုင်းဝင်သွားတဲ့အခါကြလို့ရှိရင်တခြားသောအပြင်အလုပ်တွေနဲ့ရှင်လို့ရှင်တော့သမီးတို့ရဲ့ဟိုစူးစမ်းမှုနဲ့တန်းအောင်ရတဲ့လကဖြစ်ပါတယ်နော်โอเคนะสุพี่ซงเสียผิดไปบิจอแท้ไข่ตามีท่าได้มีคนนี้แลเสียผิดไปต่อบาบิเนาะเมนูเล่มามายุชิยอดาลิเนี่ยเสียผิดไปท่าบาเรนายเนี่ยผิดไปซียะตินเนี่ยบานาลาอปิเตียตินเนี่ยแลเสียผิดไปท่าบาบิเนาะตินเนี่ยก็ตะละตินเนี่ยชื่อเดตะละกวยตินเนี่ยชื่อเดซะทะเพียงมาเจนิฟาฮองเจนิฟาตะมี้โหแลเปียวปะปีบาบิอดิกะปีเดมาก็อะแตยะပညာရေးချင်းပေါ့နော်ဒီအားပဲအဓိကကတ်သက်ပါလေမေကြီးတင်းတန်းပြီးအလုပ်ရဖို့လွယ်လားโอเคဒီမေခွန်းလေးလည်းဖြည့်ပေးပါမယ်တင်းတန်းပြီးအလုပ်တန်းရမှာလားတော့အလုပ်ရဖို့လွယ်လားဆိုရယ်မေခွန်းလေးကြီးလည်းသိချင်ကြမယ်ထင်ပါတယ်ဒါဆိုဆရာအဓိကပြောချင်တာတော့တင်းတန်းပြီးအလုပ်ရမှာလားဆိုရယ်အာမေခွန်းအတွက်ကလေတချို့ဆိုတင်းတန်းမပြီးခင်မှာတော့အလုပ်ရသွားတယ်လူတွေတော်ပုံပဲရှိပါတယ်နောက်ဆိုတော့အရင်ဆုံးကတော့အလုပ်ရဖို့အတွက်ဒီရှင်းရှင်းလင်းလင်းလေးနားလည်အောင်ပြောရရင်အင်တာဗျူးအောင်မှာရပါမယ်โอเคซะอินเทอร์วิวอามูအတွက်ကတော့ကိုယ်တိုင်သွားပြီးအလုပ်မလျှောက်ဖင်းနေလေချောင်းလိုင်းနေရာအလုပ်ကိုလာပြီးတော့မပေးပါကိုယ်တိုင်သွားပြီးအလုပ်လျှောက်ရပါမယ်ဒါပေမဲ့တခုရှိတာအဲ့ဒီအလုပ်လျှောက်ဖို့အတွက်လိုအပ်တဲ့အာစားရစားရနေပြင်ဆင်မှုတွေအားအစအင်တာဗျူးမှာဆင်းဆင်းဘယ်လိုကြောဖြတ်ရမလဲဆိုတာတွေအားအစเนาะအင်တာဗျူးဝါတို့များတွေအားလုံးနေရာမှာကိုယ်ကိုရွေးချယ်အောင်ဘယ်လိုမျိုး skill တွေ practice လုပ်ပေးတာတွေအားအစ personality development အနေနဲ့ပတ်သက်လို့အားအစတင်းထဲမှာလုံးဝတောက်သမီးတို့ဒီစိ train ပေးတယ်အလုပ်ရတဲ့အထိလဲအဆင့်စီတိုင်းအတွက်ကိုကိုညီပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကို့အနေနဲ့စူးစမ်းကျင့်စိအပြည့်ရဲ့ passionate ဖြစ်ဖြစ်စူးစမ်းမယ်ဆိုရင်ဆရာတို့နောက်ကပေးတဲ့ support အနေနဲ့အလုပ်ရမှာသိကြပါလိမ့်နော် okay thank you ပါ okay ပိုးဤအရက်နဲ့ပတ်သက်လို့လဲဆရာဖြည့်ပြီးပါပြီဒီမှာဖြည့်ဖို့အရက်ရှိမှရမှာလားဆိုတာလဲဖြည့်ပြီးပါပြီနော်ပြီးတွင်းမှာဆင်တော့ main clay ဆိုရင်9ပြီ3တို့မဟုတ်9ပြီ4ခေါ်လီရှိပါတယ် international မှာဆိုရင်တော့212 cm 210 cm ကိုချပြထားလဲမြောက်မီရပါတယ်နော်ကျေစင်တင်းတမိမေကွန်လေးတွေလဲဖြည့်ပြီးပါဘယ်လိုတွေ့ကြုံရှိမှလေးမဲဖြစ်နိုင်မှာလေးမောင်မဲဖြစ်ဖို့အတွက်ကတော့လေးအတွေ့အကြုံမရှိပဲလောက်ရသွားတဲ့သူတွေလဲတပုံမဲရှိပါတယ်နော်ဆိုတော့ဟိုဘယ်အတွေ့အကြုံရှိထားမှလေးမောင်မဲလောက်ခေါ်မဲလို့မျိုးတော့မဟုတ်ဘူးဒါပေမဲ့လဲအစွမ်းနာပြောတယ်လို့ပေါ့နော် customer serviceเนี่ยเป็นมา experience ရှိတာတယ်ဆိုလို့ရှိရင်တော့ဒီလူတွေကတော့ဘာပြောပြော advantage ဖြစ်တာပေါ့တခုဆို key တွေနဲ့complaint တွေဖြစ်ရှင်းတဲ့နေရာတွေ key တွေနဲ့ communicate လုပ်တဲ့နေရာတွေမှာပို့ပြီးတော့ကောင်းတာပေါ့เนาะဒီ challenge တွေလှုပ်ရှားဖို့ဘာတွေပြင်ဆင်ဖို့လိုအပ်လဲဆိုတာကတော့အလုပ်သွားရှောင်မယ်ရှောင်ပြီး interview တွေအစဉ်အဆက်အတွက်ကတော့ဟိုဆက်နပြောဆို general knowledge တွေ interview question နဲ့ answer စေတာတွေ practice လုပ်ဖို့လိုပါတယ်เนาะတာတာမီတူတယ်โอเคသူမိ question တွေလေ့လာနေတယ်ကောင်းပါတယ်ဘာသာစကားကဟိုအတဲ့ဘာသာစကားကတော့ကိုပေါ့နော်ဘာသာစကားနဲ့ပတ်သက်လို့နည်းနည်းလေးအားနည်းနေသေးတယ်တွေးလို့ရှိရင်တော့ဟို practice များလို့ဆီချင်တယ်ဒီချိန်မှာသင်တန်းတွေလည်းသွားတက်လို့မရသေးဘူးဆိုတော့ခါက self study အကောင်းဆုံးဖြစ်ပါတယ်နော် self study ကတော့ဥပမာ YouTube တွေကြည့်တာ English movie တွေအကောင်းဆုံးကြည့်တာဒါလေးတွေပို့ပြီးတော့ကောင်းပါတယ်နော်โอเคโอเคแล้วดิโพสต์นี้มาတော့คอมเมนต์นี้เสียจี้อ่ะตะล่ะပြီးသွားပါပြီเนาะဆိုတော့နည်းနည်းလေးမောပါဘူးဆိုတော့ပြီးသွားပြီဆိုပေမဲ့ကြော်ွားခဲ့တာရှိလို့ရှိရင်လည်း sorry ပါ sorry again เนาะထပ်ပြီးတော့ပြောပါတယ်အခုဒီမှာ comment တွေလည်းအများကြီးပဲဆိုတဲ့အခါကျတော့ဒီ comment လေးတွေကိုလည်းလေးဆရာဟိုအခု live လွှင့်တာလေးဆရာတနားရီအောင်ရှိသွားပြီဆိုတော့ဟိုဒါမဲ့ကြည့်တဲ့သူเนี่ยเราရှိနေတဲ့အတွက်ကျေးဇူးတင်ပါတယ်เนาะဆိုတော့ဒီ comment လေးတွေကိုလည်းဆရာခဏနေရင်ဒီ comment ကနေတစင်ပေါ့เนาะဆိုတော့ဖြည့်ပေးပါမယ်တချို့တော့မိကွန်လေးတွေကလည်းဆရာဖြည့်ပြီးသွားတဲ့အထဲမှာအခုဆရာရှေ့မှာ live ကတနာရီလောက်ဆိုတော့ဒီတနာရီအတွင်းမှာပြောသွားတဲ့အထဲမှာအဲ့ဒါဒီဒီမိကွန်လေးတမိသားတော့မိတဲ့မိကွန်တွေအားလုံးကကဘာဖြစ်ပါတယ်เนาะဆိုတော့အဲ့ဒါဒီ live လေးတစ်ချက်လောက်ပြန်ကြည့်စီချင်ပါတယ်โอเคเนเนลี่เสียหนีกงนี่เปลี่ยนชุบอ่ะโหลชินทีนี้ก็တော့ဟို
နောက်ပိုင်းနေကြလို့ရှိရင်အကြီး live တွေလွှင့်တဲ့ခါကြလို့ရှိရင်အကြီးပေါ့နော်ဟိုတည်ချင်တာလေးတွေမေးလို့ရပါတယ်ဆိုအဲ့လို post လေးမှာလာပြီးတော့ရေးစီချင်ပါတယ်ဆရာအဲ့ဒီ post ကဟာလေးတွေကိုအရင်ရက်တွေတည်းကသူတို့လာမေးထားတာဆိုတဲ့ခါကြတော့ပေါ့နော်ဆရာအဲ့ဒါလေးကိုနည်းနည်းဦးစားပေးအနေနဲ့ဖြည့်ပေးရတာမို့လို့ပါအခုပေးတဲ့သူတွေအခု comment တွေအများကြီးပေးထားတာလည်းတွေ့တယ်အဲ့ဒီသူတွေကိုလည်းဖြည့်ပေးပါမယ်နော်မဖြည့်ပေးခင်မှာဆရာဟိုနည်းနည်းလေးပြန်ပြီးတော့ညီကုန်းချွတ်ချင်ပါတယ်ဒီနေ့အတွက်ဆရာအဓိကပြောချင်တာဒီကျန်တဲ့မိကုန်းတွေကဖြည့်ပေးတယ်ဆိုမယ်အဓိကဖြည့်ပြောချင်တာဒီဒီယာဖြစ်ပါတယ်လေးမောင်မေဖြစ်ဖို့ခက်လာဆိုတော့ဒီယာကလည်းဆရာသေးသေးဆွေးနွေးပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာလေးအတွက်ကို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 ပြန်မေးပြီးရင်မခက်ပါဘူးစူးစမ်းရင်နည်းနည်းတော့စူးစမ်းရမှာပေါ့ဒါပေမဲ့ရိုင်းခက်တဲ့ထဲမှာမပါပါဘူးအဆင်ပြေမှာပါလို့ဆိုရက်အဖြေရောက်တဲ့ချီကိုအားလုံးစူးစမ်းစေချင်ပါတယ်โอเคเนาะဆိုတော့အခုဒီကာလာဒီအိမ်မနေနေကြရတာဖြစ်တဲ့အတွက်ကြောင့်မလို့ဆရာဒီကမာဂျင်လာတော့ကျမရေးရေးကြီးဆိုင်စီခြင်းနဲ့အပြင်နေတတ်နိုင်သလားမသွားဘူးလေပြီးတော့အဟာရမျှတာအောင်ကိုယ်ရဲ့ကိုယ်ခန္ဓာစနစ်ကောင်းအောင်စားဖို့ရေเนาะနောက်ပြီးရခါကြတော့အဗီတာမင် C လေးတွေမျှဝဲဖို့ရေနောက်ပြီးရခါကြတော့လက်ပုံမှန်ဆေးပေးဖို့ဒါလေးတွေတခြားလေးမာဂျင်ပါတယ်ကျမရေးကြီးဆိုင်ပါကိုကျမမှာအခုဖြစ်ချင်တဲ့လေးမောင်မယ်အိမ်မက်တွေကိုလည်းအကောင့်ထဲပို့လို့ရမှာဖြစ်ပါတယ်เนาะဆိုတော့ပြီးနောက်တစ်ခုကတော့ဒီနားနေတဲ့ကာလမှာဟိုကိုယ်အတွက်အချိန်အများကြီးရတာဖြစ်တဲ့အတွက်ကြောင့်မလို့ကျန်တဲ့အလုပ်တွေ stress ပြီးစရာတွေဒါတွေကိုခဏမေ့ပြီးကိုယ့်အတွက်ကိုယ်အချိန်ပေးစေချင်ပါတယ်เนาะကိုယ်လေ့လာချင်တာလေးတွေကိုယ့်ရဲ့နှလုံးသားခိုင်းစေတဲ့ဟာလေးတွေကိုလုပ်စေချင်ပါတယ်เนาะဆိုတော့အားလုံးဒီနေ့ဆရာတို့ viewer တွေလည်းရင်းများတယ်ကျေးဇူးများတင်ပါတယ်နောက်ရက်တွေမှာလည်းနောက်အပတ်တွေမှာလည်းဒီလိုမျိုးတမ်းမှုရှိတဲ့ live လေးတွေလွှင့်ပေးပါမယ်เนาะပြီးရင်ဒီ online free course လေးကိုလည်း join ထားကြတာလူတွေအများကြီးပဲဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာလည်းဆရာ live လေးတွေပုံမှန်လွှင့်ပေးပါမယ်เนาะဆိုတော့ကျေးဇူးအများကြီးတင်ပါတယ်เนาะသင်တန်းနေရာတော့ဘူးသင်တန်းဘယ်တော့ပြန်ဖွင့်မှာလဲပြီးတော့သင်တန်းနေရာဆရာမေလာမှာဖွင့်ဖို့အတွက်ရာထားပါတယ်เนาะဆိုတော့သင်တန်းပြန်ဖွင့်တာနဲ့တက်မဲ့လူတွေလာတက်ဖို့လည်းဖိတ်ခေါ်ပါတယ်เนาะဆိုတော့အဲ့ဒီကြာရင်တော့ဆရာတို့ ਨੇ လူကိုယ်တိုင်တွေ့ပြီးတော့practice တွေအများကြီးလုပ်အောင်ဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဆရာလေးကို live တွင်တာချိန်လေးတော်တော်လေးကြာသွားပြီဆိုတဲ့ခါကျဒီနားလေးမှာပဲနားကျင်ပါတယ်နော်တူတရားချင်းစီကိုကျေးဇူးတင်ပါတယ်ကျမရေကြီး site ပါ MP အခုမိထားတဲ့မိကုန်းလေးတွေလွတ်သွားလို့ရှင်one day ဆရာလည်းမလိုပါဘူးစီမကောင်းလည်းမဖြစ်ပါနဲ့အစိတ်လည်းမကောက်ပါနဲ့ okay ဆိုတော့ပြန်ပြီးတော့ဖြည့်ပေးပါမယ်ဆရာ live လေးကိုကြော်သွားလို့ရှင်လေဒီစိတ်ဒီချာလေးပြန်ကြည့်စေချင်ပါတယ် okay အားလုံးပဲ collab ပါ